သာသနာတော်နှစ်2554ခုနှစ်ကောဇာတက္ကရာ1392ခုနှစ်တပိုတွဲလဆန်း9ရက်နေ့ညချမ်းကာလမန္တလေးမြို့မဟာအောင်မြင်မြို့နယ်မဟာအောင်မြင်ရွှေသားလျောင်းဓမ္မပိမှန်တော်ကြီးတွင်ဆင်းရင်ခြင်းပါကြသည်ယရနာလူငယ်မြတ်ဗုဒ္ဓဒေသနာတော်ပြန်ပွားရေးအဖွဲ့တရားစာအုပ်တိတ်ခွေ PCD DVD MP3 အခမဲ့ငါယံကြီးကုသိုလ်ပြုလုပ်ငန်း4နှစ်ပြည့်အထိန်အမှတ်အဖြစ်ဖြင့်ဆင်းရင်ခြင်းပါကြသည့်ဓမ္မသဘင်ဝယ်ပင်စမနေ့ညအဖြစ်ကုသိုလ်ရှင်များဖြစ်ကြသောမန္တလေးမြို့မဟာအောင်မြင်မြို့နယ်တန်လျက်မော်အရှိအကွက်421မာလကာချမ်းရက်နေဖခင်ကြီးဦးသိန်းနှင့်အာမှုထား၍မိခင်ကြီးတော်များများအာကြီးစု၍ကိုထွန်းလင်းအောင်ကိုနေလင်းအောင်မနန်းချစ်ချစ်ဝိုင်းမိသားစုအမှုပြုသောကုသိုလ်ရှင်များ၏ဓမ္မဒါနအမတ္တဒါနအဖြစ်ဖြင့်ဟောကြားအပ်သည်မြတ်ဗုဒ္ဓတို့အဆုံးအမ3မျိုးအမိယတိတရားပါတရားတဲ့တော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့ပိဋကတော်တွေမှတ်တမ်းတင်ထားတာစာအုပ်ကြီး40တိရှိအဲ့ဒီထဲကအပါဒံပါဠိတော်မှာလာတယ်လို့ဒီလိုမှတ်ရအပါဒံပါဠိတော်ဆိုတော့တရားနာပိဋကတိဒီကျမ်းနဲ့မိတ်ဆက်ပြီးတော့နည်းနည်းလေးပြောပြီးတော့ကြည့်ရမယ်ဆိုလို့ရှိရင်အပါဒံကျမ်းဆိုတာဘယ်လိုအကြောင်းအရာတွေကိုမှတ်တမ်းပြင်ထားတဲ့ကျမ်းလဲလို့ဒီလိုမေးမယ်ဆိုလို့ရှိရင်နိဗ္ဗာန်အေးမြုပ်နှံကိုဝင်ဆံတော်မူခဲ့ကြတဲ့ဘုရားရှင်နေသစ္စေကဗုဒ္ဓအရှင်သူများကြီးတွေယဟန္တာခြေများကြီးတွေယဟန္တာထေရီမကြီးတွေကမိမိတို့ရှောင်လန်းလာတဲ့ဘဝတန်တရားခရီးဘယ်လိုကုသိုလ်ကောင်းမှုတွေပြုခဲ့တဲ့အတွက်ဒီဘဝမှာဘယ်လိုကျွတ်တန်းကြရပါတယ်ဆိုပြီးတော့မိမိတို့ရဲ့အကြောင်းကိုပြန်လဲပြီးတော့ပြောပြထားတဲ့ကျမ်းဂန်တဲ့အဲ့ဒီအကြောင်းအရာတွေကိုမှတ်တမ်းတင်ထားရှေးဘဝတော့ကမိမိတို့ဟာဘယ်လိုကုသိုလ်ကောင်းမှုတွေဘယ်ဘုရားရှင်ရဲ့လက်ထက်မှာစီးပူးခဲ့တယ်စုဆောင်းခဲ့တယ်အဲ့ဒီလိုကုသိုလ်ကောင်းမှုပြုခဲ့တဲ့အတွက်ဒီဘဝမှာမပန်းပွင့်ဖို့ပန်းပွင့်တွေကိုပန်းပြီးတော့နိဗ္ဗာန်မြို့နှမ်းမှာဆံဝင်ရပါတယ်ဆိုပြီးတော့ပြန်လဲပြီးတော့ပြောပြထားတဲ့အကြောင်းအရာတွေဒါတွေကိုမှတ်တမ်းတင်ထားခုခေတ်လိုပြောမယ်ဆိုလို့ရှိရင်တရားနာပြိတ္တကြီးကိုယ်တိုင်ပြောအထုတ်ပါလို့ဒီလိုဆိုနိုင်တယ်နော်ယန္နာရှင်မြတ်ကြီးတွေယန္နာမကြီးတွေကသူတို့ကိုယ်တိုင်ပြုလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုသူတို့ကိုယ်တိုင်ကျင့်ကြံခဲ့တဲ့ပါရမီတရားတွေကိုပြန်လဲပြီးတော့ပြောပြထားတာဒါတွေကိုမှတ်တမ်းတင်ထားတဲ့ကျမ်းအပါဒံကျမ်းလို့ခေါ်တယ်ဒီနေ့ညဟောကြားမယ့်မြတ်ဗုဒ္ဓတို့အဆုံးအမ3မျိုးတရားဆိုတာကအဲ့ဒီအပါဒံကျမ်းနဲ့မှလာရှိတဲ့ဒေသနာတော်များဖြစ်ပါတယ်ဆိုတဲ့အကြောင်းရှေးဥစွာတရားနာပြည်သူများကမှတ်သားကြရမယ်နော်၎င်းတရားဒေသနာတော်ကိုမောကြားကြသိမည်မနာကြားကြသိမည်၎င်းတရားဒေသနာတော်ကိုဟောကြားတော်မူခဲ့သည့်မဟာကရုဏာသခင်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့မဟာကရုဏာကုံကိုအာယုံပြု၍ရှိခိုးမှုဩန္ဒနာပနာမဖြင့်ဥစဉ်တို့တရားပွဲဖွင့်လေလိုက်ကြရအောင်ယောကပါကောတိပိယပမေယံကာယံကရုဏောအတိဒုက္ခရာနိခေတံကတောလောကဟိတယာနာတောနမောမဟာကာရုဏိကတတတယောနာတောဝိနိယမြတ်စွာတတ္တဝါဤချမ်းသာစီဝါလောလားတောင်းတဂုံပေါင်းခါသဖြင့်နာတမိညာကြည်ရှင်တော်မြတ်ဖရာသည်ကပ္ပကောတိပိကရိကဘာယေထွက်တင်ချတို့ဖြင့်တော်မလေ
Apameyan ye patainda pobyaji nga matwanai malo Kalam le atinji tini gawaji jalo kala palo Loga idaya loga iyasiya bwa lunga Adido garani osa adatila inga Medaji matamida nindadadani sunyinyo Yadi tawe ngalwe sualong kayin wa mudogo Karon do bayati yanyi tanjogo adodo muyadi tiwe Kedang lajim yalong adasong layan along sewang gorai pemanyin dong Kado bawa dandang jempam yaswa yaudong mugaya babebi Magaruni kata tadawamya iwetagedom Tana jiki magaruna jinsito mudo Chandana dhamma winiyamya swa tadawai Chama siva lola daun dagong bau kata nada dojinomya kaya Namo yo te jong yo mangulyo yue Kado yo jo shiko jindi Adu bawadu sim simalwe Abjiji pipase paya Mia Buddha do Asong ama baumyo Amiyadi taya Nhớ qua phải á chìm nhà cả Mimi trong ngã nghe để phía dĩ nghe để Parami đồ á liều xóa Vì á tà hòa đi gỗ Sống mà để anh nè Sống mà tông yếu Mình cha đồ mù kê bà để Ấy tông yếu để cả Nằm bắt đi cả bà đúng số lô xí nhé Có tí sang bê á đô đầy tà hòa Vì đi yên xa bí kê mạ đồn Alada viriya hoda ita Buddha nutadani Có thể rằng biến yi nguyện mù của bệ ya cho bệ ya phiền đế tà hòa shuk nhìn chi về Viriya sa bi viriya sai cho mù của đó Khê ma cho bệ kinh đó á phiền đế tà hòa shuk nhìn chi về Alada viriya atawa to viriya chi cha gong ni hoda chi cha ba gong đó Ita idika Buddha nutadani kinga walu te sumaga puen gong yada Thaya asusu doi asong ama phit pa be do tati Ikata do ye solo ye antebe ga tayana pita ye mimi ro ye sandama le Apin tayamya win la bi so lo chin nga do ro be twi bi so pi ro di lo ti tha ba Mimi ro ye sandama apin taya win la bi so yin blo ti ya ma le nga do ro be la twi bi so pi ro di lo ti tha ba Ấy đó mimi ro ye tanama Yin ye san yin me viriya taya de Sai yau pi ro la bi win yau pi ro la bi Josa a chok chin sai de sai pi ro pauk la bi So lo chin đó do ro Be kin mi so pi ro di lo ti ba Dari lo ti pi ro pa lo ya ma dong so ro Myat Swa Bhuya ga main lo mu de Chusa cha Da phit saka ne pyaw me so yin taya na phit tai ye alou pe taya paw no Mimi ro ye thana ma apin taya mya win yauk la bi so yin ba twai ni bi ye do Be twai ni bi de Mimi ro ye thana ma viriya long la taya de sai yauk pi ro ni bi so yin do do ro ba ye do Be kin mi so pi ro di lo ti pi ro Lai na ya ma ga chu sa cha lo di lo main ma mu la Da kin ga wa lu te su ma ka phwin ja de Phaya asu su ro ye asong ma saka
ဘုဇင်တော်မြတ်စွာဘုရားသခင်ကိုတော်မြတ်ကြီးရဲ့ရှိကပွင့်တော်မူသွားတာကလ္လပဘုရားရှင်ကလ္လပဘုရားရှင်လည်းပဲဒီဩဝါဒစကားပြောခဲ့တာပဲဒီပြင်ဒီရင်ကနေပြီးတော့ပွင့်တော်မူခဲ့တဲ့ဘုရားရှင်တွေလည်းပဲဒီလိုပဲမိန့်တော်မူခဲ့တာပဲတဲ့ဘုရားအဆူဆူမိန့်တော်မူခဲ့တဲ့ဩဝါဒအဆုံးအမစကားတရားနာပိဋကများလောကမှာတသိနာလဲတဲ့ပုဂ္ဂိုလ်တို့ရဲ့ဩဝါဒညွန်ပြမှုနဲ့ကင်းပြီးတဲ့ခါကျတော့ကြီးပွားတဲ့ပုဂ္ဂိုလ်ရဲ့လို့ရှိမလားမရှိဘူးနော်မြတ်စွာဘုရားသခင်ကိုတော်မြတ်ကြီးကလည်းပဲလေးစင်ချိန်နဲ့ကဘာတသိန်းကာလပတ်လုံးပါရမီတွေဖြည့်ဆည်းခဲ့တဲ့ပါရမီဖြည့်ဆည်းခဲ့တဲ့ကာလတစ်လျှောက်မှာတွေ့ကြုံခဲ့တဲ့အတွေ့အကြုံတွေကိုပေါ့နော်အရင်ခံပြီးတော့တတ္တဝါတွေလိုက်နာကြရအောင်ဆိုပြီးတော့ဩဝါဒစကားမိန့်ကြားတော်မူခဲ့တာလို့ဒီလိုသဘောပေါက်ရမယ်နော်ဒီသုံးပါးဩဝါဒမြန်ဘဝလေးတစ်ခုလေးကိုအရင်ကြီးပြုတ်ပြီးတော့ဘဝလေး100လောက်ဘဝလေး1000လောက်ဘဝလေး1000လောက်တစ်ကဘာလောက်နှစ်ကဘာလောက်အဲဒီလောက်ကာလမှာတွေ့ကြုံတဲ့အတွေ့အကြုံကိုအရင်ခံပြီးတော့မြန်အဆုံးမပေးထားတယ်ဆိုပြီးတော့တရားနာပြည်တတ်တယ်မအောင်မေးကြနဲ့နော်အ ਨੇ ဆုံးလောက်တော့လေးအတိတ်ချိန်နဲ့ကဘာတသိန်းကာလမှာနော်တွေ့ခဲ့တဲ့အတွေ့အကြုံတွေကိုမြတ်စွာဘုရားကအရင်ခံပြုပြီးတော့သုံးမထားတာလို့ဒီလိုယုံကြည်သဘောပေါက်ရမယ်နော်လောကီကြီးပွားရေးရမှာတောင်းမှတရားနာပိဋကများစဉ်းစားပြီးတော့ကြည့်ဖို့စီးပွားရေးလုပ်ကြတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ခြေကနေပြီးတော့အတွေ့အကြုံရှိတဲ့တတ်သိနားလည်တဲ့ပုဂ္ဂိုလ်ကနေပြီးတော့စုံဆုံးမမယ်နီးကောင်းလမ်းပြညွှန်ပြမယ်ဆိုရင်နီးမယူရဘူးလားယူရတယ်နော်ဒီတိုင်းနဲ့မြတ်စွာဘုရားဟာယခုဟောကြားနေတဲ့ဩဝါဒတရားတွေဟာလေးသိင်ချိန်နဲ့ကဘာတသိန်းကာလတုန်းကကြာမြောင်းလာတဲ့ကာလအတွင်းမှာတွေ့ကြုံခဲ့တဲ့အသိဉာဏ်တွေကိုအရင်ခံပြီးတော့တတ္တဝါတွေသိကြပါသေးတော့ဆိုပြီးတော့သုံးမထားတယ်ဆိုပြီးတော့ဒီလိုအောင်မေးရမယ်အဲဒီတော့အဆုံးအမ3မျိုးတွေကနံပါတ်1ကကောတိသံဘယတော်ဒိဋ္ဌဝံကောတိသံပြည့်ညီငွေမှုကောဘယတော်ပေအပြင်ဒိဋ္ဌဝါရှုမြင်ပြီး၍မိမိတို့ရဲ့တဏ္ဍာမှာစီးပွားရေးရာမှာပဲဖြစ်ဖြစ်ပညာရေးရာမှာပဲဖြစ်ဖြစ်ကုသိုလ်ရေးရာမှာပဲဖြစ်ဖြစ်လုံးချင်ကိုင်းရင်သိမရှိဘူးပြင်းရည်ပြီးတော့နေမယ်ညီးငွေ့ပြီးတော့နေမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဒီဘာဖြစ်နေပြီတော့ဘေးတွေ့နေပြီဥပမာမဲ့ဆိုကြပါတော့စီးပွားရေးရှာရမယ့်ပုဂ္ဂိုလ်တယောက်စီးပွားရေးသမားတယောက်မိမိလုပ်ရမယ့်စီးပွားရေးလုပ်ငန်းကိုကြိုးကြိုးစားစားအားထုတ်ခြင်းသိမရှိဘူးဟိုအကြောင်းပြဒီအကြောင်းပြနဲ့ဟိုနေ့ရွှေဒီနေ့ရွှေပြီးတကယ်တော့အပြင်းထူပြီးတော့နေမယ်ဆိုရင်ဒီပုဂ္ဂိုလ်ဟာတနေ့နေ့တစ်ချိန်ချင်းဘေးမတွေ့နိုင်ဘူးလားတွေ့နိုင်တယ်ဒါနဲ့ပတ်သက်ပြီးတော့ကောသစ္စာလို့ခေါ်တဲ့ပုဂ္ဂလိကောသစ္စာလို့ခေါ်တဲ့ပါဠိစကားလုံးလေးရဲ့အဓိပ္ပာယ်ကိုတရားနာပိဋကတွေနားလည်အောင်အရင်ပြောခြင်းနေတယ်ကောသစ္စာဆိုတာကကုတိတာလို့ခေါ်တဲ့ပုံရင်းကနေပြီးတော့ဖြာထွက်ပြီးတော့လာကုတိတာဆိုတာကိုမြန်မာလိုပြန်မယ်ဆိုလို့ရှိရင်ပြင်းကြည့်သူတဲ့ပြောကြည့်ပါပါလေတော့ဒီပုဂ္ဂိုလ်ကပြင်သိပြီးတော့ပြင်းတာပဲအပြင်းအိုးပဲဆိုရင်ပါဠိလိုခေါ်ခြင်းနဲ့ဆိုရင်ကုတိတာလို့ဒီလိုပြောရနော်ကုတိတလို့ခေါ်တဲ့စကားလုံးမှာလည်းပဲကုဆိုတာလေးကအဓိပ္ပာယ်တစ်မျိုးရှိတယ်တိတဆိုတာလေးကအဓိပ္ပာယ်တစ်မျိုးရှိကုဆိုတာလေးကဘယ်လိုအဓိပ္ပာယ်ရှိတော့ဆိုလို့ရှိရင်ဆက်စုပ်စရာကောင်းလောက်အောင်ယွန်းစရာကောင်းလောက်အောင်မုန်းစရာကောင်းလောက်အောင်ကိုတိတာတဲ့ဘဝမှာနင်းမြုပ်သွားတဲ့ပုဂ္ဂိုလ်လို့ဒီလိုဆိုလိုတာအများကမုန်းနေရကောင်းလောက်အောင်ကိုယွန်းစရာကောင်းလောက်အောင်ကိုဘဝမှာနင်းမြုပ်သွားတတ်တဲ့ပုဂ္ဂိုလ်တဲ့
ပြင်းတဲ့ပုဂ္ဂိုလ်ဆိုတာအဲ့ဒီလိုနင်းမြုပ်ပြီးတော့သွားတာပဲတဲ့ဒီလိုဆိုလို့တယ်နော်ဥပမာမယ်ဒီခေါနာကပြောတဲ့အတိုင်းပြောကြပါစို့လူတယောက်စီးပွားဥစ္စာရှားပွေပြီးတော့ကြိုးစားပြီးတော့ရှားရမှာမရှားဘူးပေါ့အဲ့လိုမရှားဘူးဆိုတဲ့ပုဂ္ဂိုလ်တယောက်ဟာဆိုလို့ချင်းတရားနာပြည့်တဲ့ရဲ့ဘဝမှာရှေ့တန်းရောက်လာနိုင်မှာမလားမရောက်လာနိုင်ဘူးတဖြည်းဖြည်းဘဝကနေကြပြီးတော့နောက်ဆုံးကျတော့နင်းမြုပ်ပြီးတော့မသွားရဘူးလားအဲ့ဒါကိုပြောတာပြင်းတယ်ဆိုလို့ချင်းဘဝမှာနင်းမြုပ်ပြီးတော့သွားတယ်တဲ့တချို့ဆိုလို့ရှိရင်အိမ်တော်ကြကစားတော့ငါမိဘတွေကနေပြီးတော့အရင်နေပြုရအောင်ဆိုပြီးတော့နှစ်ဖက်ကနေပြီးတော့ပေးလိုက်ကြတယ်ခံလိုက်ကြနေလာတိုင်းလာချောင်းချောင်းလဲလဲရှိကြတယ်နောက်ကြတော့စီးပွားဥစ္စာကိုကြိုးစားပြီးတော့မရှားဖွေကြဘဲနဲ့မူယူတောက်စားရစ်မှုပြီးတော့နေကြတဲ့ခါကျတော့စီးပွားတွေပြဲပြီးတော့ဒုက္ခတွေမရောက်ကြဘူးလားအဲ့ဒါပြောတာဘေးတွေ့တယ်နော်အဲ့တော့ဘဝမှာလည်းပဲရှည်တန်းမှာသူတို့ရောက်ပြီးတော့မလာကြဘူးအဲ့ဒါပြောတာဆက်စုပ်ပွဲနင်းမြုပ်ပြီးတော့သွားတယ်တဲ့ရှည်တန်းမှာမရောက်နိုင်တော့ဘူးဘယ်သူကမှသူတို့ကိုရှည်တန်းမှာနေရာမပေးကြတော့ဘူးတဲ့ဒါစီးပွားရေးသမားတွေအနေနဲ့ပြောတာပေါ့တရားနာပိဋကများနောက်တစ်ခုပြောရအောင်မယ်ဆိုရင်ပညာရေးနဲ့ပတ်သက်ပြီးတော့ပြောကြည့်ကြရအောင်ကျောင်းသားတရားကျောင်းသူတရားပညာသင်ကြားရရမယ့်အရွယ်မှာကြိုးစားပြီးတော့ပညာသင်ပြီးတော့မသင်ဘူးပြင်းပြီးတော့နေတယ်မိဘတွေကနေပြီးတဲ့ခါကျတော့ကျောင်းမှာပညာသင်ကြားရအောင်ဆိုပြီးတော့လွှတ်ထားတယ်သူကနေပြီးတော့တငယ်ချင်းတွေပေါင်းသင်းတွေရောင်းရင်းတွေနဲ့နော်ကျောင်းပြေးပြီးတဲ့ခါကျတော့နော်ကာရာအိုကေဆိုင်သွား TV ဂိမ်းဆိုင်သွားလိုဒီလိုနဲ့အချိန်နဲ့ပြုံးပြီးတော့နေမယ်ပြီးပြီးတော့နေမယ်ဆိုရင်အဲ့ဒီကျောင်းသားဟာအဲ့ဒီကျောင်းသူဟာတရားနာပြေးတတ်ရေးစဉ်းစားပြီးတော့ကြည်ပညာရေးနဲ့ပတ်သက်ပြီးတော့ဘဝမှာရှေ့တန်းရောက်လာနိုင်မှာမလားမရောက်လာနိုင်ဘူးတဖြည်းဖြည်းပဲနစ်မြုပ်ပြီးတော့သွားမှာပဲနော်လောကမှာဉာဏ်ကောင်းတဲ့ပုဂ္ဂိုလ်ရဲ့ဝီရိယကောင်းတဲ့ပုဂ္ဂိုလ်ရဲ့ရှင်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ရည်ချေကြရင်လေတရားနာပြေးတတ်ရေဝီရိယကောင်းတဲ့ပုဂ္ဂိုလ်ကပဲရှေ့တန်းရောက်သွားတာပဲနော်ဉာဏ်ကောင်းတဲ့ပုဂ္ဂိုလ်ကပဲအချိန်မှကြဲရလားပဲအမလီသူများချက်တာရှာငါရတယ်ဆိုပြီးတော့ပေါ့တိပေါ့ဆနဲ့နေတယ်နော်ဉာဏ်သိနေရှိပြီးတော့ဝိရိယရှိတဲ့ပုဂ္ဂိုလ်ကတော့ဘာလို့ဆိုရင်ငါကြိုးစားပြီးတော့ကြက်မှာပဲဆိုပြီးတော့ကြိုးစားပြီးတော့ကြက်တယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးကြတော့ရေးရှည်ကြရင်ပေါ့နော်ဝိရိယရှိတဲ့ပုဂ္ဂိုလ်ကရှည်တန်းရောက်ပြီးတော့သွားတာပဲဉာဏ်ကောင်းတဲ့ပုဂ္ဂိုလ်ကတော့တပွဲတို့ရှည်တန်းရောက်ချင်းရောက်ကောင်းရောက်ပြီလိမ့်မယ်သို့တော်လည်းပဲရေးရှည်ကြရင်သူနောက်ရောက်သွားတချို့ပညာရေးခကြီးတွေတရားနာပိဋကတွေစဉ်းစားပြီးတော့ကြည်လမ်းရှည်ကြီးပဲမာရသွန်သွားရတယ်နော်အဲဒီလိုသွားရတယ်လို့အနေထားမှာကြိုးစားမှုမရှိဘူးဆိုတဲ့ပုဂ္ဂိုလ်ကြီးဟာနောက်တန်းမှာကျန်ရစ်ကြတယ်အဲကြောင့်မို့ကျောင်းသားပဲဖြစ်ဖြစ်ကျောင်းသူပဲဖြစ်ဖြစ်ပညာသင်ကြားရမယ့်အရွယ်မှာကြိုးစားပြီးတော့ပညာသင်ကြားရမယ်အဲဒီလိုပညာကြိုးစားပြီးတော့မသင်ပါပဲနဲ့ပြင်းပြီးတော့နေမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာဘေးတွေ့မယ်တဲ့ဘဝမှာလည်းပဲနင်းမြုပ်ပြီးတော့သွားမယ်ပညာရေးမှာဘယ်တော့မှရှည်တန်းရောက်ပြီးတော့မလာနိုင်တော့ဘူးဘဝမှာဆိုလို့ရှိရင်လည်းအသိဉာဏ်ပညာမရှိတော့အတတ်ပညာမရှိတဲ့ခါကျတော့နောက်တစ်ချိန်မှာစီးပွားရှာဖို့ဆိုတာသူ့မှာကောင်းကောင်းရှိနိုင်မှာမလားမရှိနိုင်တော့ဘူးနော်ပညာတတ်တဲ့ပုဂ္ဂိုလ်တွေမှာဆိုရင်တရားနာပြီးတတ်ရင်စီးပွားရှာမယ်ဆိုရင်အခွင့်အရေးကောင်းတွေအများကြီးရှိတယ်နော်ပညာမတတ်ဘူးဆိုလို့ရှိရင်သွားရတယ်သူများအလုသမားအဖြစ်နဲ့ပဲသွားရတခါတရံများမှာဆိုရင်သတင်းစာတွေကြည့်ပြီးတော့ဂျာနယ်တွေကြည့်ပြီးတော့စိတ်ထဲမှာမကန်ကြီးမကန်တာဖြစ်နော်မလေးရှားသွားကြတယ်တဲ့ထိုင်းသွားကြတယ်တဲ့နော်နိုင်ငံခြားအလုပ်သွားကြတယ်တဲ့သွားကြတော့ပညာရှင်အနေနဲ့မသွားဘူးနော်အလုပ်သမားအဖြစ်နဲ့သွားကြရှင်းတော့ကပြောကြတယ်ဘာလဲတော့တာကီမျိုးဟိဒုဗမာမပြောကြဘူးလား
နောက်တစ်ခုကသခင်မျိုးဟိဒုဗမာမပြောကြဘူးလားခုကျတော့သခင်မျိုးဟိဒုဗမာပြောရမှာနော်အားတောင်မကြည့်ဘူးနော်နိုင်ငံညာသွားပြီးတဲ့ခါကျတော့အလုံးလုံးကြရတယ်သူများခိုင်းတာစေတာလုံးကြရတယ်ဒီလိုအနေထားတခါတရားများမှာဆိုလို့ရှိရင်အလုံးချိန်ကဘလို့မတရားညှိမှန်းနေဆက်လို့ဗမာလူမျိုးတွေဘလောက်ဒုက္ခရောက်ကြတယ်လို့ဒီလိုကြားပြီးဆိုရင်စိတ်ထဲကိုမသက်မသာအလွန်တရာဖြစ်တယ်အဲ့တော့ပြောကြစို့တရားနာပြတတ်ရင်အဲ့လိုပညာကြိုးစားပြီးတော့မသင်္ကန်းကြခဲ့တဲ့ပုဂ္ဂိုလ်တွေနောက်တစ်ချိန်မှာဆိုလို့ရှိရင်နေရထိုင်ရကြက်တယ်ပြီးတော့ဆင်းရဲဒုက္ခတွေရောက်ကြရတာဟာဒါဘေးတွေ့တာပဲမဟုတ်ဘူးလားဘေးတွေ့တာဒါကြောင့်မို့မိမိတို့ရဲ့တဏ္ဍာမှာအပြင်းတရားများဝင်လာပြီဆိုရင်ငါတော့ဘေးတွေ့တာပဲဆိုပြီးတော့ဒီလိုသိထားရမှာနော်ဒါကပညာရေးရာနဲ့ပတ်သက်ပြီးတော့ပြောတာပါပဲနောက်ကုသိုလ်ရေးရာနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုလို့ရှိရင်လည်းပြောနိုင်တာကုသိုလ်လုပ်ငန်းလုပ်ရမှာမလုပ်ကြဘူးပြင်းပြီးတော့နေတယ်ပြင်းပြီးတော့နေတယ်အဲဒီလိုဆိုလို့ရှိရင်ဒီလိုပုံပုံမျိုးဟာဆိုလို့ရှိရင်ဘဝတန်တရားမှာဘေးအမျိုးမျိုးနဲ့မကြုံတွေ့ရနိုင်ဘူးလားကြုံတွေ့ရနိုင်တယ်နော်စီးပွားရေးလုပ်တဲ့ပုဂ္ဂိုလ်တွေလည်းပဲစီးပွားရေးကိုစူးစူးဆိုင်ဆိုင်နဲ့မမေ့မလျော့လုပ်ရမယ်ပညာရေးသမားတွေဆိုလို့ရှိရင်လည်းပညာရေးကိုစူးစူးဆိုင်ဆိုင်မမေ့မလျော့နဲ့ကြိုးစားရမယ်ကုသိုလ်ရေးဆိုလို့ရှိရင်ဒါလည်းပဲပြစ်ပြီးတော့မထားအခုမေ့မလျော့နဲ့ကြိုးကြိုးစားစားအားထုတ်ကြရမယ်တဲ့အဲ့ဒါကြောင့်မှမိမိတို့မှာဘေးကင်းမှာလို့ဒီလိုသာမှတ်ရမယ်နော်ပြင်းတဲ့ပုဂ္ဂိုလ်များတရားနာပြိတ္တတွေကျမ်းဖန်ပြီးတော့ပြင်းတာကျမ်းဖန်ပြီးတော့ပြင်းတာဆိုကြပါစို့ငယ်ငယ်တုန်းကဦးဇင်းတို့သင်ခဲ့ရတဲ့ပြင်းကြီးခြင်းရဲ့အကြောင်းဘယ်နှပါလဲတော့6ပါးသောပြန်တော့လဲသောပါသေးတယ်ကွာငါအိတ်လိုက်ပါအောင်မယ်ဆိုပြီးတော့အိတ်နေလိုက်မိုးချုပ်သွားပြန်တော့လည်းပဲဒီနေ့တော့လုံးချိန်မရှိတော့ပါဘူးကွာနောက်နေ့ကျမှလုံးပါတော့မယ်ဆိုပြီးတော့ဒီလိုလုံးနော်အေးပြန်တော့လည်းပဲအေးပါသေးတယ်ချမ်းလိုက်တာကလည်းခိုက်ကိုတုံလို့ပေါ့နော်အဲ့တော့ပူပြန်တော့လည်းပဲပူလောင်နေတာပဲပေါ့ဘိုက်ခါပြန်တော့လည်းပဲစားပါသေးတယ်ခန္ဓာကိုယ်ကအင်အားမရှိဘူးနော်စားပြီးတော့ဝါပြန်တော့လည်းပဲဘိုက်ကတင်းနေသေးတယ်ငါအစာချေအောင်မယ်ဆိုရင်အေးကြည့်နော်အဲ့တော့ပြင်းတဲ့ပုဂ္ဂိုလ်များကြတော့တရားနာပြိတ္တရေးတွေးသမျှအကြောင်းတွေကပြင်းဖို့ကြီးပဲအကြောင်းပြဖြစ်ပြီးတော့မနေဘူးလားနေတယ်ဝိရိယရှိတဲ့ပုဂ္ဂိုလ်ကြတော့ပြောင်းပြန်ဝိရိယရှိတဲ့ပုဂ္ဂိုလ်ကြတော့သောထားအလုံးလုံးရမယ်ဒီလိုပေါ့နော်အဲ့တော့ဘာလို့ဆိုလို့ရှိရင်မိုးချုပ်သွားပြီဆိုလို့ရှိရင်ဒီနေ့လုပ်ငန်းဒီနေ့ပြအောင်လုံးမှမနေ့ဖန်ကြမှာလုံးလို့မဖြစ်ဘူးဆိုတော့နော်ရေးထားကြတာလေးတွေတွေ့တယ်ယနေ့ပြီးနိုင်သောလုပ်ငန်းကိုမနေ့ဖန်လို့ပါရောမရွှေ့ပါနဲ့ရေးထားကြတယ်ဒါဝိရိယရဲ့ပြရုပ်ပဲနော်ပြင်းတဲ့ပုဂ္ဂိုလ်ကြတယ်ကတော့ဒီနေ့တော့မသိရှိတော့ပါဘူးကွာမနေ့ဖန်ကြမှာလုံးပါတော့မယ်နော်ဝိရိယရှိတဲ့ပုဂ္ဂိုလ်ကြတော့အဲ့ဒီလိုမဟုတ်ဘူးဒီနေ့ပြီးနိုင်တာဒီနေ့ကိုလုံးရမယ်အကျွေးမထားနဲ့ဆိုပြီးတော့ဒီလိုကြိုးစားပြီးတော့လုပ်တယ်အဲ့တော့အကြောင်းအရာချင်းတူတယ်တွေ့ကြုံရတဲ့အနေထားချင်းတူရင်တောင်မှဝိရိယရှိတဲ့ပုဂ္ဂိုလ်ကြတော့ဝိရိယစိုက်ထုတ်ဖို့ပဲပြင်းတဲ့ပုဂ္ဂိုလ်ကြတော့ပြင်းဖို့ပဲဆိုပြီးတော့ဒီလိုဖြစ်ပြီးတော့နေတယ်ပေါ့နော်ဘုရားတော်မြတ်စွာဘုရားကတော့ယဟန်တော်ရဲ့အတွက်ဆိုပြီးတော့ကုတိတဝတ္ထု7ပါးဟောထားဥပမာမဲ့ဆိုကြပါစို့ကိုတော်တစ်ပါးယဟန်တော်တစ်ပါးခရီးသွားတရားရှိတော့ပြင်းတဲ့ပုဂ္ဂိုလ်ကတော့ဘယ်လိုစဉ်းစားတော့ဆိုတော့ငါခရီးသွားတရားရှိသေးတယ်ကွာတဲ့ခရီးသွားမယ်ဆိုလို့ရှိရင်ငါပင်မမှာတဲ့အဲ့ဒီတော့စောစီအားဖြည့်တဲ့အနေနဲ့အိတ်လိုက်အောင်မှာပဲတဲ့ဒီလိုလုပ်တယ်နော်အိတ်လိုက်ဝိရိယရှိတဲ့ယဟန်ကျတော့ငါခရီးသွားတရားရှိတယ်ကွာတဲ့ခရီးသွားမယ်ဆိုလို့ရှိရင်ငါသာသနာအလုံးလုံးနိုင်မှာမဟုတ်ဘူးသဗ္ဗကျမ်းဂန်တရားတရေစခြင်းလုပ်ငန်းလုံးနိုင်မှာမဟုတ်ဘူးတရားဓမ္မတွေလည်းပဲအားထုတ်နိုင်မှာမဟုတ်ဘူးခရီးမသွားသေးခင်အချိန်ရာတော့လူပြီးတော့လှုပ်ထားအောင်မှာဒီလိုနော်
တွေ့ကြုံရတဲ့အကြောင်းအရာတစ်ခုတည်းတင်တောင်မှပြင်းကြီးတဲ့ပုဂ္ဂိုလ်ရဲ့ဝိရိယရှိတဲ့ပုဂ္ဂိုလ်ရဲ့ကွဲပြားပြီးတော့မသွားဘူးလားလှုပ်ဆောင်ချက်ကကွဲပြားပြီးတော့သွားတယ်နော်ဒါကြောင့်မို့မနဲ့စောတယ်ဆိုလို့ရှိရင်လည်းပြင်းတဲ့ပုဂ္ဂိုလ်ကစောပါသေးတယ်အိတ်လိုက်ပါအောင်မယ်ဝိရိယရှိတဲ့ပုဂ္ဂိုလ်ကတော့ဟာသောထားပြီးတော့လုံးမပဲအလုပ်တွင်ကြအောင်ပေါ့နော်ဒီလိုရှိတယ်တဲ့ဒီဘွားရေးရမှာပဲဖြစ်ဖြစ်ပညာရေးရမှာပဲဖြစ်ဖြစ်ကုသိုလ်ရေးရမှာပဲဖြစ်ဖြစ်မိမိတို့စိတ်ဝင်တစားနဲ့ကြိုးစားအထောက်ရအဲဒီလိုမကြိုးစားပါပဲနဲ့ပြင်းပြီးတော့နေပြီဆိုရင်တရားနာပြတဲ့ရေးအဲ့ဒီပုဂ္ဂိုလ်ဒီဘေးလာတွေ့ပြီလို့အောင်မရမယ်ချက်ချင်းလည်းငင်းကြီးမတွေ့တောင်မှဒီနေ့ဒီချိန်ကြီးကတော့တွေ့မှာပဲဟုတ်တယ်မလားအဲ့ဒီလိုရှိတယ်လို့ဘဝမှာလည်းပဲနင်းမြုပ်ပြီးတော့သွားမယ်ဒါကြောင့်မို့ကုတိတာဆိုတာကဂျွန်းစရာကောင်းတော့အောင်သူများအမြင်ကစရာကောင်းတော့အောင်သူများကနေပြီးတော့လူရမသွင်းကျင်တော့အောင်ကိုတိတာဘဝမှာနင်းမြုပ်သွားတဲ့ပုဂ္ဂိုလ်လို့ဒီလိုခေါ်တာကောတိတံဘယတော်ဒိဋ္ဌဝါကောတိတံပြည်ညီငွေမှုကိုဘယတော်ပေအပြင်ဒိဋ္ဌဝါရှုမြင်ပြီး၍မိမိတို့ရဲ့တဏ္ဍာမှာအပြင်တရားများဝင်လာမယ်ဆိုလို့ရှိရင်ငါတို့တော့ဘေးတွေ့နေပြီဆိုပြီးတော့ဒီလိုသိမှတ်ပါတဲ့နောက်ကြတော့ဘာလို့ဆိုလို့ရှိရင်ဝိရိယံသာပိကေမတော်ဝိရိယံသာပိဝိရိယအာတုမှုကိုတော့ခေမတော်ဘေးကင်းသောအပြင်ဒိဋ္ဌဝါရှုမြင်ပြီး၍မိမိတို့ရဲ့တဏ္ဍာမှာစီးပွားရေးနဲ့ပတ်သက်ပြီးတော့ကြိုးစားခြင်းစိတ်တွေအားရတက်လာပြီဆိုရင်ငါတော့ပါလေတော့ဘေးကင်းပြီတဲ့ဟုတ်လားတန်းကြောင်းတို့တန်းကြောင်းသားတွေပညာသင်ကြားကြမဲ့ပုဂ္ဂိုလ်တွေလည်းပဲပညာရေးရာနဲ့ပတ်သက်ပြီးတော့စိတ်ဝင်တစားနဲ့ကြိုးစားခြင်းစိတ်တွေပေါက်တယ်ကြိုးစားခြင်းစိတ်တွေဝိရိယတွေထက်သန်ပြီးတော့လာပြီဆိုရင်ဘာဖြစ်သွားပြီတော့ဘေးကင်းသွားပြီတဲ့နော်အဲ့တော့ကုသိုလ်ရေးရာနဲ့ပတ်သက်ပြီးတော့ကုသိုလ်ရေးရာစိတ်ဝင်စားရှိပြီးတော့ကြိုးစားမယ်ဆိုလို့ရှိရင်လည်းဒီပုဂ္ဂိုလ်ဟာဘဝတန်မြာမှာဘေးတွေမကင်းနိုင်ဘူးလားကင်းနိုင်တယ်ဒါကြောင့်မို့ဝီရိယရှိလာပြီဆိုလို့ရှိရင်မိမိတို့ရဲ့တဏ္ဍာမှာဘေးကင်းသွားပြီဆိုပြီးတော့ဒီလိုသိမှတ်ပါဝီရိယဆိုတာဝိရာဏံကမ္မံဝိရိယဝိရိယဆိုတဲ့စကားလုံးကမြန်မာစကားလုံးမဟုတ်ဘူးတရားနာပြီးတဲ့ပါဠိစကားလုံးပါဠိစကားလုံးကမြန်မာထဲမှာတွင်ကျဲပြီးတော့နေတာပါဠိစကားလုံးရဲ့မူရင်းကိုလိုက်တော့ဝိရာဏံကမ္မံဝိရိယဝိရာဏံလုံလာရှိကြကုန်သောတတ္တိကောင်းကြကုန်သောပုဂ္ဂိုလ်တို့ဤကမ္မံလုပ်ငန်းဒီဝိရိယံလုံးလာရှိသူတတ္တိကောင်းသောပုဂ္ဂိုလ်တို့ရဲ့လုပ်ငန်းတတ္တိကောင်းတဲ့ပုဂ္ဂိုလ်တွေမှာဒီလိုသဘောတရားမျိုးရှိတယ်တတ္တိပြောတိပြောညံပြောတိပြောစီဣဖတ်ဖတ်သမားမှာဒီလိုဝီရိယဆိုတာတရားနာပိဋကတွေရှိနိုင်မှာမလားမရှိနိုင်ဘူးအမြဲတမ်းပဲခန္ဓာကိုယ်လေးညှာပြီးတော့နေကြတာနော်အဲ့တော့ဝိရိယဆိုတာကတတ္တိကောင်းတဲ့ပုဂ္ဂိုလ်တွေမှာလားရှိနိုင်တယ်သဘောတရားအဲ့ဒီဝိရိယသဘောတရားလုံးဝသဘောတရားမိမိရဲ့တဏ္ဍာမှာရောက်ရှိပြီးတော့လာပြီဆိုရင်တော့တို့တော့ဘေးကင်းပြီဆိုပြီးတော့ဒီလိုသိတဲ့ဒါကတော့တရားနာပိဋကများအတွက်ဦးသိန်းတို့ကလောကီကြီးပွားရေးရာနဲ့ပတ်သက်ပြီးတော့ဥတည်ပြီးတော့ပြောပါတယ်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကတော့ဘယ်လိုပုဂ္ဂိုလ်မျိုးကိုပြင်းနေဘယ်လိုပုဂ္ဂိုလ်မျိုးကိုဝိရိယရှိတယ်ဆိုပြီးတော့ဟောကြားတာတော့သတ်မှတ်ထားတော့ဆိုလို့ရှိရင်ဓမ္မလမ်းကြောင်းအနေနဲ့ပေါ့နော်မိမိတို့ရဲ့တဏ္ဍာမှာတဲ့ဆိုကြပါစို့ကာမဝိတ္တကာမဂုဏ်တွေနဲ့ပတ်သက်ပြီးတော့အတွေ့အတော့အကြံစီတွေဖြည့်ပြီးတော့အနေညာပါဒဝိတ္တသူတစ်ပါးတွေကိုတတ်ချင်ဖြတ်ချင်စိတ်တွေအတွေ့အတော့တွေအကြံစီတွေဖြစ်ပြီးတော့နေတယ်ဝိဟိတဝိတ္တသူတစ်ပါးတွေကိုညှင်းဆဲခြင်းစိတ်အတွေ့အတော့အကြံစီတွေဖြစ်ပြီးတော့နေတယ်ဝိတ္တဘယ်နှမျိုးတော့၃မျိုးနော်အဲ့ဒီဝိတ္တ၃မျိုးကိုမိစ္ဆာဝိတ္တ၃မျိုးလို့ဒီလိုခေါ်ရ
ကာမဝိတက်ကာမဂုဏ်တွေကိုတွေးတော်ကြံစည်ပြီးတော့နေတာဘာလို့ရကောင်းမယ်ဘာလို့ရကောင်းမယ်ဆိုပြီးတော့နော်ကာမဂုဏ်ရေးရာတွေနဲ့ပတ်သက်ပြီးတော့အတွေးတော်တွေများဗျာပါဒဝိတက်သူများကိုမကျေမနပ်ဖြစ်ပြီးတော့တတ်ကျင်ဖြတ်ခြင်းစိတ်တွေပေါက်ပြီးတော့နေတာဝိရိယနာဝိတက်ကြတော့အသေးတတ်ဖို့တော့မဟုတ်ဘူးဒီကောင်းတော့မှတ်လောက်သားလောက်အောင်လက်ကျိုးအောင်ရှင်းကျိုးအောင်ဆိုပြီးတော့နော်ငါသုံးမလိုက်ခြင်းနဲ့ဆိုပြီးတော့အဲဒီလိုညှင်းပန်းနှိမ့်ဆက်ခြင်းစိတ်တွေပေါက်နေတာမိစ္ဆာဝိတက်ဘယ်နှမျိုးလဲဟောသုံးမျိုးတဲ့အဲဒီလိုမကောင်းတဲ့အကြံအစီအတွေးအတော်တွေမိမိတို့ရဲ့တဏ္ဍာမှာဖြစ်လာပြီဆိုလို့ရှိရင်လက်ခံပြီးတော့ထားတယ်တွန်းဖယ်ပြီးတော့မပြစ်ဘူးပယ်ဖြောက်ပြီးတော့မပြစ်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကိုမြတ်စွာဘုရားကငပြင်းတဲ့အပြင်းအိုးပဲနော်ကိုယ့်ရဲ့တဏ္ဍာမှာကာမဝိတ္တတွေကြံစည်ပြီးတော့နေတာတမြင့်ငိမ့်နေနော်အဲ့ဒါလေးကိုရတာခံပြီးတော့ကြံစည်ပြီးတော့နေတယ်တွန်းပယ်ပြီးတော့မပြစ်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီပြင်းကြီးတဲ့ပုဂ္ဂိုလ်ပဲအဲ့လိုမဟုတ်ပဲနဲ့အဲ့ဒီမကောင်းတဲ့အကြံစီဝိတက်ကိုလက်ခံပြီးတော့မထားပဲနဲ့ဟာဒီအကြံစီဝိတက်ကပြင်ငါအကောင်းကျိုးပေးမှာမဟုတ်ဘူးဆိုပြီးတော့တွန်းပယ်ပြီးတော့ပြစ်တယ်ဆိုရင်ဒီပုဂ္ဂိုလ်ဟာဝီရိယရှိတဲ့ပုဂ္ဂိုလ်တဲ့ယာမဒဝိတက်ဆိုတာလည်းပဲဒီတိုင်းပဲတလုံးတယောက်ကိုမကျေနပ်လို့ဆိုပြီးတော့တတ်ကျင်တတ်စဉ်ကျင်စိမ့်နေတော့တမြင့်မြင့်နဲ့ဒေါသစိတ်လေးနဲ့တွေးပြီးတော့နေတာဒေါသထွက်ရတာနဲ့တရားနာပြီးသားရေးအရသာရှိတယ်နော်စာထဲမှာဘယ်လိုပြောတော့ဆိုရင်ဒေါသကိုမဒုရကလို့ဒီလိုပြောတယ်ချိုးမြိန်တဲ့အရသာရှိတယ်လို့ဒီလိုဆိုတယ်ဟုတ်တယ်မဟုတ်တယ်တရားနာပြီးသားတွေစဉ်းစားပြီးတော့ကြည့်ပေါ့တစုံတယောက်ကိုဒေါသထွက်လို့ဆိုပြီးတော့မိမိကနေပြီးတော့ဒေါသစိတ်လေးနဲ့အကြောင်းအရာကိုတွေးပြီးတော့နေတယ်အဲဒီလိုအခြေအနေမျိုးမှာဒီပြင်ပုဂ္ဂိုလ်ကနေပြီးတော့ပြေရပြေကြောင်းအေးရအေးကြောင်းနဲ့လာပြီးတော့ချော့တယ်ဆိုရင်ကြိုက်လားမကြိုက်ဘူးနော်ဒေါသတွေ့ရတာလေးကိုရတာတွေးပြီးတော့နေတာနော်အဲဒီလိုဖြစ်တယ်နော်အဲဒီလိုဒေါသတွေ့ရတာကိုလည်းပဲရတာခံပြီးတော့နေတယ်တဲ့တွန်းပယ်ပြီးတော့မပြစ်ဘူးဆိုရင်ဒီလိုပုဂ္ဂိုလ်ဒီပြင်းကြီးတဲ့ပုဂ္ဂိုလ်အဲဒီလိုမဟုတ်ဘဲနဲ့လက်ခံပြီးတော့မထားဘူးတတ်နိုင်သမျှတွန်းပယ်ပြီးတော့ပြစ်တယ်ကင်းကွာအောင်ပြုတယ်ဆိုရင်ဒါဝီရိယရှိတဲ့ပုဂ္ဂိုလ်တဲ့ဝိဟိတဝိတ္တလည်းပဲထို့အတူပဲနော်မြတ်စွာဘုရားရဲ့အလိုတော်ကြားကတော့ဒီမကောင်းတဲ့အကြံစီဝိတ္တညနေတော့မှဖြစ်တယ်ဆိုရင်ညနေတော့မှပဲပြီးအောင်ဖြောက်ပြေးတဲ့ဒီပြင်အထိုင်နေအသွားတွေအဲ့ဒီမပါတင်နဲ့သောတုလျောင်းနေတော့မှဖြစ်တယ်ထိုင်နေတော့မှဖြစ်တယ်သွားနေတော့မှဖြစ်တယ်ဒီလိုမကောင်းတဲ့အကြံစီဝိတ္တတွေဖြစ်ပြီးတော့လာတယ်ဆိုလို့ရှိရင်လက်ခံပြီးတော့ထားမယ်ဆိုလို့ရှိရင်တော့အခြားဣရိယာပုတ်ကြောင်းအောင်လက်ခံပြီးတော့ထားမယ်ဆိုရင်ဒီပုဂ္ဂိုလ်ကြီးပြင်းတဲ့ပုဂ္ဂိုလ်တဲ့လက်ခံပြီးတော့မထားဘဲနဲ့တွန်းပယ်ပြီးတော့ပြင်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကြီးဝီရိယရှိတဲ့ပုဂ္ဂိုလ်တဲ့နော်ပြင်းတယ်ဆိုတဲ့နေရာမှာအိယာပေါ်ခွေပြီးတော့အိနေမှပြင်းတာမဟုတ်ဘူးနော်အဲ့လိုမကောင်းတဲ့အကြံစီတွေကိုကြံစည်ပြီးတော့သွားလာလှုပ်ရှားပြီးတော့နေတယ်ဆိုရင်ဒါလည်းပဲပြင်းတာပဲပေါ့နော်လက်ခံထားရင်ပြင်းတဲ့ပုဂ္ဂိုလ်တွန်းပယ်ပြီးတော့ပြင်မယ်ဆိုလို့ရှိရင်ဝီရိယရှိတဲ့ပုဂ္ဂိုလ်မကောင်းတဲ့အကြံစီတွေကိုလက်ခံပြီးတော့ထားမယ်ဆိုရင်ဒီပုဂ္ဂိုလ်ကဘဝတန်တရားမှာဘေးတွေတွေ့မှာပေါ့တွန်းပယ်မှချမ်းသာမှာပေါ့ဒါကိုပြောတာနော်ကောတိသံဘယတောဒိဋ္ဌဝဝီရိယံသာပိခေမတောကောတိသံပြည့်ရည်ကြီးဝေမှုကိုဘယတောပေအပြင်ဒိဋ္ဌဝရှုမြင်ပြီး၍ဝိရိယံသာပိဝိရိယအာတုံမှုကိုတော့ခေမတောပေကင်းသောအပြင်ဒိဋ္ဌဝရှုမြင်ပြီး၍အာရတဝိရိယဩတာယတဗုဒ္ဓနုတာတနိအာရတဝိရိယအာတုအပ်သောဝိရိယရှိကြကုန်၏ဟောတာဖြစ်ကြပါကုန်လောဣတိသောလယံဧတာဣတိကဗုဒ္ဓနုတာတနိကိငါဝါလူသေသူမကတွင်ကုန်ကြတာဖယားအစုစုတို့ဤအဆုံးအမဖြစ်ပါပေတော့တည်းအဲ့ဒီလိုသိပြီးတော့မိမိတို့ရဲ့တဏ္ဍာမှာပြင်းပြဝင်လာပြီဆိုရင်ငါတို့တော့ဘေးတွေ့နေပြီဆိုပြီးတော့သိမိမိတို့ရဲ့တဏ္ဍာမှာဝိရိယတရားကြိုးစားခြင်းစိတ်တွေအတ
တက်ပြီးတော့လာပြီဆိုရင်တို့တော့ဘေးကင်းပြီဆိုပြီးတော့သိပြီးတော့တို့လို့ရမှာကပါရောကြိုးစားရမှာဘာလို့ရမှာရောအဲ့တော့တရားနာပြည့်တတ်ပြီဘေးကင်းရင်ဘာလို့ရမလဲကြိုးစားရမယ်နော်မပြင်းရဘူးစီးပွားရေးဆိုလို့ရှိရင်လည်းပဲကြိုးစားရမှာပဲပညာရေးဆိုလို့ရှိရင်လည်းပဲကြိုးစားရမှာပဲကုသိုလ်ရေးဆိုလို့ရှိရင်လည်းပဲကြိုးစားရမှာပဲတရားရိပ်သာစကားနေဝင်ပြီးတော့ပြင်းနေမယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဘာဖြစ်ပြီတော့ဘေးတွေ့ပြီဟိုသွားစကားပြောဒီသွားစကားပြောနော်အဲ့တော့ရအကြောင်းပြောသားအကြောင်းပြောသမီးအကြောင်းပြောအဲ့လိုဆိုလို့ရှိရင်ဒါစကားပြောနေမယ်ဒါပြင်းတဲ့ပုဂ္ဂိုလ်ပဲနော်အဲ့ဒီလိုဆိုလို့ရှိရင်ဘဝတန်လျာမှာလည်းပဲဘာတော့ဘေးတွေ့မှာပဲတဲ့အဲ့ဒီလိုသိပြီးတော့တရားနာပြီးတတ်ပြီကြိုးစားရမှာတဲ့ဒါပထမအဆုံးအမဩဝါဒလို့မှတ်ရမယ်နော်နောက်ဒုတိယအဆုံးအမဩဝါဒကြတော့ဝိဝါဒံပယတောဒိဋ္ဌဝါအဝိဝါဒင်္စခေမတောသမဂသကိလာဟောတာဧသာဗုဒ္ဓ ानु သာဒနီဝိဝါဒံတယောက်နဲ့တယောက်ခိုက်ရန်ရင်ကုန်ပြုမှုကိုဘယတော်ဘယဖြင့်ဒိဋ္ဌဝါရှုမြင်ပြီး၍အဝိဝါဒင်္စတယောက်နဲ့တယောက်ခိုက်ရန်ရင်ကုန်မှုမပြုခြင်းကိုတော့ခေမတော်ပေးခြင်းကိုအပြင်ဒိဋ္ဌဝါရှုမြင်ပြီး၍သမက်ကညညွတ်ကြကုန်၏သတိလာချောမောပြေပြေသောစကားကိုဆိုကြကုန်၏ဟောတာဖြစ်ကြပါကုန်လောဧလာဤဒီကဗုဒ္ဓ ानु တသမိကင်္ဂဝါလူတေသူမကပွင့်ကုန်ကြလားအရာအစုစုတို့ဤအဆုံးအမဖြစ်ပါ၏တော့တည်းဒုတိယအဆုံးအမရဲ့ဆိုလိုရင်းအတိတ်ပဲကတော့တဲ့တယောက်နဲ့တယောက်မတည့်ကြဘူးခိုက်ရန်ရင်းကုန်ဖြစ်ပြီးတော့နေကြပြီဆိုရင်ဒါဘေးတွေ့နေပြီဆိုပြီးတော့ဒီလိုသိပါတယောက်နဲ့တယောက်ခိုက်ရန်ရင်းကုန်ဖြစ်ပြီးတော့နေကြပြီတယောက်နဲ့တယောက်မျက်နှာချင်းကိုမဆိုင်နိုင်တော့ဘူးဆိုရင်အဲ့ဒါဘာဖြစ်နေပြီရောဘေးတွေ့နေပြီတရားနဲ့တရားခိုက်ရန်ငင်းကုန်မှုမရှိဘူးအပြောအဆိုဒီဘေးကိုဖြောင်းပြီးတော့နေတာပဲတယောက်ကပြောတယောက်ကထောက်ခံအစဉ်ပြေးပြီးတော့နေတယ်ဆိုရင်ဒါပါရောဘေးကင်းပြီတဲ့ဘာဖြစ်ပြီလဲတော့အဲ့ဒီတော့သိပြီးတော့မိမိတို့လိုက်နာရမယ်လုပ်ငန်းကတော့ညီညီညွတ်ညွတ်နေကြနောက်တစ်ခုကစကားပြောပြီဆိုလို့ရင်တစ်ဖက်သားနားခံအောင်တဲ့ချောမောပြေဖြစ်တဲ့ချိုတာတဲ့စကားကိုပြောကြတဲ့ဒါဆရာအဆူဆိုလို့ရဲ့အဆုံးအမတမျိုးပါပဲတဲ့နော်အဲ့တော့ဝိဝါဒဝိဆိုတာကစန့်ကျင်ပဲဝါဒဆိုတာပြောတာတယောက်ကဖြူလို့ပြောပြီးဆိုလို့ရှိရင်အမဲဆိုပြီးတော့စန့်ကျင်မဲ့ပြောရတယ်အဖြူမှန်တော့တည်တာကိုနဲ့မတည့်လို့ဆိုပြီးတော့ပြောင်းပြန်စန့်ကျင်မဲ့လုပ်နော်အဲ့တော့အရှိဆိုမှတည်တာပဲသို့တော်လည်းပဲမတည့်တာနဲ့နော်ဘူးမှတိုက်ရစီတော့ဂလန့်မှတိုက်ရစီတော့ဒီပုဂ္ဂိုလ်စိတ်မှဆင်းရဲစီတော့ဆိုပြီးတော့စန့်ကျင်မဲ့စကားပြောတယ်အဲ့ဒါမျိုးကိုဝိဝါဒအဲ့လိုတယောက်နဲ့တယောက်မတည့်ကြဘူးခိုက်ရန်ချင်းကိုဖြစ်ပြီးတော့နေတယ်ဆိုရင်တရားနာပြည့်တဲ့အဲ့ဒီပုဂ္ဂိုလ်ကြီးမှာဘာဖြစ်နေပြီတော့ဘေးတွေ့နေပြီဆိုပြီးတော့သိစဉ်းစားပြီးတော့ကြည့်ပေါ့တရားနဲ့တရားအစင်မပြေကြဘူးဆိုရင်အနည်းဆုံးပြောမယ်ဆိုရင်အိမ်အောင်စုတစ်ခုပေါ့အမျိုးသားနဲ့အမျိုးသမီးနဲ့မတည့်ဘူးလေနော်သမီးအိုးတောင်ခွဲပြီးတော့ချက်စားရတာလေဆိုအဲ့ဒီအိမ်မှာဆိုရင်တရားနာပြည့်တတ်ရေသူတို့မှာဆိုရင်ဘေးကင်းနေသလားဘေးတွေ့နေသလားဘေးတွေ့နေတယ်လောကရဲ့သဘာဝကိုကဘာလို့ဆိုရင်မိမိတို့အစဉ်ပြေစဉ်ခါကာလတုန်းကတစ်ဖက်ပုဂ္ဂိုလ်ရဲ့လှုပ်ရှားမှုတွေဟာရှိခင်စရာကောင်းတယ်ဉာဏ်တို့စရာကောင်းတယ်ဆိုပြီးတော့ဒီလိုဆိုရပေမဲ့မတည့်ကြတော့ဘူးဆိုရင်လှုပ်ရှားမှုမှန်သမျှကမုန်းစရာအကြီးပဲဖြစ်ပြီးတော့နေတယ်နော်ဟောတရားတရားများပါဆိုရင်ကိုယ်စောင်းနေထိတ်တယ်ဆိုပြီးတော့ဒီလိုအောင်းမိဟ
သူ့ဘာသူထိုင်ပြီးတော့နေပြန်တော့လည်းပဲဘလို့တုံးဆိုရင်ကြည်စမ်းမှာထိုင်နေလိုက်ပုံကြီးကကြာကြီးကြာနေတာပဲဆိုတော့နော်ဒီလိုနော်ထိုင်နေတော့မနေဘူးမထိုင်ဘူးဘာလို့မတ်တက်ကြီးပြပြီးတော့နေပြန်တော့လည်းပဲကြည်စမ်းမှာမနေတတ်မထိုင်တတ်နဲ့ရမ်းနေလိုက်ပုံကြီးကဒီလိုဖြစ်တာနော်အဲ့ဒါဟိုကပုဂ္ဂိုလ်ကသူ့သဘောလေးနဲ့သူသွားတဲ့ပုံစံမျိုးနဲ့သွားတာကိုကြည်စမ်းငါ့ကိုစောင်းပြီးတော့ဖနှောင်းဆောင်ချသွားတယ်ဒါမျိုးမဖြစ်တော့ဘူးလားဖြစ်တတ်တယ်အဲ့ဒီလိုဖြစ်ပြီဆိုရင်တရားနာဖြစ်တတ်ရဲ့ကြည်စမ်းကာယကံမြောက်ဂျိုင်မောင်းပုံမောင်းမဖြစ်သေးဘူးဆိုအောင်တော့စိတ်ထဲမှာတော့ဆင်းရဲပြီးတော့မနေဘူးလားစိတ်ထဲမှာမြက်တယ်နဲ့ထားပြီးတော့ဘလို့ပြောလဲရပါကောင်းမလဲနော်ထားပြီးတော့ဆဲလဲရကောင်းမလားထားပြီးတော့ဆဲလဲအောင်ငါလည်းပဲကိုယ့်ကိုစောင်းနာလားကလည်းမသိရမသိမချဖြစ်ပြီးတော့နေတယ်ဒါကြောင့်မို့မြက်တယ်နဲ့ခံရခက်ပြီးတော့နေရနော်အဲ့ဒါဘာဖြစ်နေရတော့ဘေးတွေ့နေတာပဲကိုယ်သိရဲ့စိတ်သိရဲ့ခြင်းဘေးတွေ့နေတာပဲအဲ့ဒီကနေပြီးတော့ဒါကိုနိုင်အောင်သိရင်သိမသိဘူးဆိုလို့ချင်းကာယကံမြောက်ရိုင်မောင်းပုံမောင်းဖြစ်ပြီဆိုလို့ရင်ပို့ပြီးတော့ဘေးတွေ့ပြီဟုတ်တယ်မလားထိပ်ပေါက်ခေါင်းပေါက်အချုပ်ရောက်အနောင်ရောက်နော်ဒါကြီးဘာဖြစ်တာတော့ဘေးတွေ့တာပဲတဲ့ဒီလိုဖြစ်တယ်အိမ်အောင်စုတစ်ခုမှာအမျိုးသားနဲ့အမျိုးသမီးနဲ့ဒီလိုမတည့်ဘူးဆိုရင်ဒါဘေးတွေ့ပြီအဲ့ဒီအိမ်ဘေးရှိနေပြီနော်ဒီတိုင်းပဲတရားနာပြည့်တတ်တယ်အများကြီးချဲ့ပြီးတော့ကြီးလို့ရတယ်နော်အိမ်တိမ်မှာဆိုလို့ရှိရင်မိဘနဲ့သာသမီမတည့်ဘူးတဲ့ဘေးတွေ့နေပြီဘိုးဘွားကြီးနဲ့မြေးကြီးနဲ့မတည့်ဘူးတဲ့ဘေးတွေ့နေပြီဒီလိုသဘောပေါက်အောင်မယ်နော်ဘာလို့ဆိုရင်ချွေးမနဲ့တမန်နဲ့ရောက်ကမကြီးနဲ့မတည့်ဘူးတဲ့ဘာဖြစ်ပြီတော့ဘေးတွေ့နေပြီဟုတ်တာပေါ့ကောင်းကောင်းဘေးတွေ့တာပဲနော်စိတ်သိရဲပြီးတော့နေရတာပဲနော်အဲ့တော့လှုပ်သမားနဲ့လှုပ်ရှင်နဲ့အသိမပြေဘူးဘေးတွေ့နေပြီဆရာသမားနဲ့တပည့်နဲ့မတည့်ဘူးဘေးတွေ့နေပြီဟုတ်တယ်မလားစိတ်ဆင်းရဲရတာကအရင်စိတ်ဆင်းရဲပြီးတော့နောက်ပိုင်းကျတော့ပြောမှာဆိုမှာလုံမားကြိုင်မားတွေဖြစ်ပြီးတော့ဒုက္ခတွေရောက်ကုန်တတ်တယ်တဲ့အဲ့ဒါဘေးတွေ့တာဒါကြောင့်မို့မိမိတို့ဟာဆိုလို့ရှိရင်အဲ့ဒီလိုဆက်ရငင်းကုန်မှုပြုပြီးတော့နေရတယ်ဆိုလို့ရှိရင်ဘေးတွေ့တယ်ဆိုပြီးတော့ဒီလိုသိရမှာဒါရတဲ့ရွာထဲမှာဦးဇင်းတို့ကပြောတာနော်သာသနာရေးဘာသာရေးအဖွဲ့အစည်းတွေလည်းပဲဒီအတိုင်းပဲဖွဲ့စည်းပြီးတော့ထားကြရည်ရွယ်ချက်ကတော့အားလုံးကကုသိုလ်ပြုကြမယ်သာသနာရေးလုပ်ကြမယ်ဘာသာရေးလုပ်ကြမယ်တူညီတဲ့စိတ်ဆန္ဒနဲ့ဖွဲ့စည်းပြီးတော့ထားတာသို့တော်လည်းပဲဒီတူညီတဲ့စိတ်ဆန္ဒကိုအကောင်းတဲ့ဖို့တဲ့ခါကျတော့သူ့ရဲ့လှုပ်ချင်ပုံကတစ်မျိုးကိုလှုပ်ချင်ပုံကတစ်မျိုးဆန္ဒကမျိုးမျိုးဖြစ်ပြီးတဲ့ခါကျတော့မတဲကြတော့ဘူးဒါမျိုးတွေလည်းမဖြစ်တော့ဘူးလားငါပြောတဲ့အဆိုမိတ်ကိုငါတင်ပြချက်ကိုသူလည်းမခံဘူးဆိုပြီးတော့ဒီလိုဖြစ်တယ်မတဲတဲ့ပုဂ္ဂိုလ်ကလည်းပဲဟိုပုဂ္ဂိုလ်ကနေပြီးတော့ပြောတဲ့အကြောင်းအရာကောင်းမှန်တော့သိသားပဲနော်ကလန့်မှာဖြစ်ပါစီတော့ဆိုပြီးတော့စအထပြီးတော့ဘူးပြောတယ်ဆိုတော့ဒီဝဲဝဲမာရင်ကိုဒုက္ခတွေရောက်အောင်ဘေးကြီးကောင်းကောင်းတွေ့နော်အဲဒီလိုဖြစ်တတ်တယ်တဲ့ဒါကြောင့်မို့ဝိဝါဒံပယတော်ဒိဋ္ဌဝံဝိဝါဒံတယောက်နဲ့တယောက်ကယံငင်းကုန်ပြုမှုကိုပယတော်ပေးအပြင်ဒိဋ္ဌဝါရှုမြင်ပြီးပြီဒါကလူလောကကိုပြောပါတယ်တရက်ကွက်နဲ့တရက်ကွက်မတည့်ဘူးဘေးတွေ့နေပြီတရွာနဲ့တရွာမတည့်ဘူးတစ်မျိုးနဲ့တစ်မျိုးမတည့်ဘူးတနိုင်ငံနဲ့တနိုင်ငံမတည့်ဘူးအဖွဲ့အစည်းတစ်ခုနဲ့တစ်ခုမတည့်ဘူးဘေးတွေ့ဒါလူလောကကိုပြောပါပြောကြအောင်ဆိုလို့ရင်ဦးဇင်းတို့သာသနာလောကလည်းပဲပြောလို့ရတာပဲသာသနာလောကလည်းပဲပြောလို့ရတာတရားနာပြည့်တတ်တယ်စဉ်းစားပြီးတော့ကြည့်ပေါ့တရားဓမ္မကြည်ဉာဏ်ကြိုးကုတ်ကြမယ်ယဟန်တော်တွေတပားနဲ့တပားမတည့်ဘူးကြောင်းတိုက်တဲ့ဟာဆိုလို့ရှိရင်ညီညွတ်မှုမရှိဘူးဆိုလို့ရှိရင်အဲဒီပုဂ္ဂိုလ်တွေဟာချမ်းချမ်းသာသာနဲ့စာပေသင်ကြားမှုလုပ်နိုင်မှာမလားမလုပ်နိုင်ဘူးနော်အေးအေးချမ်းချမ်းနဲ့တရားဓမ္မရှုမှတ်မှုလုပ်နိုင်မှာမလားမလုပ်နိုင်ဘူးဘေးတွေ့ကုန်တယ်သူတို့ကိုကြောင်းပြပြီးတော့နောက်ကသူတို့နဲ့ဆက်ဆက်တဲ့တရားဓမ္မတွေဆိုလို့ရှိရင်လည်းပဲဒါအကုသိုလ်တွေပွားပြီးတော့ဒုက္ခတွေရောက်ကုန်တာပဲနော်
ဒါပဲဖြစ်ဖြစ်ပြဿနာဖြစ်လာပြီဆိုရင်ကိုဘုန်းကြီးဘက်ကနိုင်ပြီးရောဆိုပြီးတော့နော်အဲ့ဒီလိုဖြစ်ပြီးတော့တရားဓမ္မတွေပါအကုသိုလ်တွေတိုးပွားပြီးတော့သွားကြမြတ်စွာဘုရားလက်ထက်တုန်းကကောတံပီကြီးမှာကောတိတာယုံကြောင့်ဉာဏ်တော်2ပါးသတင်းသုံးကြတပါးကတဲ့ဝိနည်းဆောင်ယဟန်တပါးကဓမ္မဂတိကယဟန်တဲ့ယဟန်2ပါးသတင်းသုံးကြဝိနည်းဆောင်ယဟန်ကဓမ္မဂတိကယဟန်ကရေအိမ်တဲ့ပြီးတဲ့ခါကျတော့တန်တဲ့ရေခွက်ထဲမှာရေအကျွင်းကြံထားခဲ့မိဝိနည်းထုံးလံရပြောရမယ်ဆိုလို့ရှိရင်တရားနာပြိတ္တရေအိမ်တက်ပြီဆိုရင်ခွက်ထဲမှာရေအကျွင်းကြံမထားခဲ့ရထားမယ်ဆိုလို့ရှိရင်အပြစ်အဘတ်သိမ့်လေဆိုပြီးတော့မြတ်စွာဘုရားသိက္ခာပုဒ်ပြညတ်ထားနောက်မှရေအိမ်နဲ့ဝင်တဲ့ကိုတော်ကဝိနည်းဆောင်ယဟန်ကအဲ့ဒီရေကိုမြင်တော့မေးတယ်ရေအိမ်ထဲမှာသတ်တဲ့ရေခွက်ထဲမှာရေအကျွင်းကြံထားတာအရှင်ဘုရားလားဓမ္မဂတိကကိုတော်ကိုမေးဟုတ်ပါတယ်တပည့်တော်ထားမိပါတယ်အဲဒီလိုထားမယ်ဆိုလို့ရှိရင်အပြစ်အဘတ်သိနေဆိုတာမသိဘူးလားဆိုတော့ဓမ္မမသိလို့ထားမိပါတယ်တဲ့တကယ်လို့အပြစ်အဘတ်သိမယ်ဆိုလို့ရှိရင်ခုပဲကုစားပါမယ်ဆိုပြီးတော့သူကလည်းပဲပြောရှာအဲတော့ဝိနည်းဆောင်ယဟန်ကဘာပြောတော့ဆိုလို့ရှိရင်မသိလို့ထားမိတယ်ဆိုလို့ရှိရင်တော့အပြစ်ပြောစရာမဟုတ်ပေဘူးပေါ့ဆိုပြီးတော့ဒီလိုပြောပြီးတော့ပြီးသွားရမှာနော်မပြီးဘူးဝိနည်းဆောင်ယဟန်ကနှုတ်ဆော့တာပေါ့သူ့ရဲ့တပည့်900စားချရင်းနဲ့ဟိုးကွာဓမ္မဂတိကဆရာတော်တရားလာလဲဟောတယ်နော်ဝိနည်းမတတ်ဘာမတတ်နဲ့ပေါ့တန်းတဲ့ရေခွက်ထဲမှာရေကျွင်းညာထားမယ်ဆိုလို့ရှိရင်အပြစ်အဘတ်သိနေဆိုတဲ့အကြောင်းအရာလေးတော့မှမသိဘဲနဲ့ဆရာကြီးတူလုပ်နေတာဆိုပြီးတော့စားချရင်းနဲ့ပြောလိုက်ရောစဉ်းစားပြီးတော့ကြည့်ပေါ့ဆရာကြီးကိုယ်တိုင်ကပြောတယ်ဆိုရင်တပည့်တွေကနေပါတော့မလားမနေတော့ဘူးတပည့်တွေကဟိုဘက်ကဆရာတော်ရဲ့တပည့်တွေနဲ့သွားပြီးတော့တွေ့တော့ချင်းချင်းကြတော့မင်းတို့ဘုန်းကြီးကကွာသာမတက်ပင်မတက်ဝီကြီးမတက်ဘာမတက်နဲ့ဆရာကြီးလောက်နေတာဘာညာနဲ့ဆိုပြီးတော့ပြောကြဟိုဘက်ကပုဂ္ဂိုလ်တွေကလည်းကိုဘုန်းကြီးပြောခံရတော့ဘယ်ခံနိုင်မှာမလဲတို့ရဲ့ဆရာဘုန်းကြီးကိုသွားပြီးတော့ပြောကြဆရာဘုန်းကြီးကဘာပြောလို့ဆိုရင်ဒီဝီနည်းတို့တဲ့ငကိုယ်လုံးကအပြစ်အဘတ်သိနေဆိုလို့ရှိရင်ကုစားပါမယ်ဆိုတော့ကတော့မသိလို့လုံးမိတဲ့ပြစ်မှုပြောစရာမရှိတော့ဘူးဆိုပြီးတော့ဒီလိုပြောခဲ့ပြီးတော့ယခုမှအပြစ်အဘတ်သိနေဆိုပြီးတော့ပြောနေပြန်တယ်ခုတစ်မျိုးတော်ညာတော်ကြတစ်မျိုးပဲအပြောင်းနဲ့သိပြီးတော့မြန်းတယ်ဒီဝီနည်းတို့လူညာကြီးပဲမူသားသမားကြီးပဲဆိုပြီးတော့ပြောလိုက်ကြဒီဘက်ကကိုတော်တွေကလည်းသူတို့စကားတည်ပြီးတော့ဟိုဘက်ကကိုတော်စီပြန်ပြောကြနော်သွားရောညှိလို့နိုင်လို့မရတော့ဘူးသူတို့ကိုအကြောင်းပြုပြီးတော့နောက်ကတပည့်တွေ꿰ကြနောက်ကတပည့်တွေကနေတဆင့်ဘာလို့ဆိုရင်သူတို့ကမှဩဝါဒခံနေတဲ့ဘေကုဏီမတွေလည်းပဲ꿰ကြသူတို့ကိုကိုးဝယ်တဲ့တရားဓမ္မတွေလည်းပဲ꿰ကြသူဘုန်းကြီးကမှန်တယ်ကိုဘုန်းကြီးကမှန်တယ်ဆိုတော့စဉ်းစားပြီးတော့ကြည့်နော်တရားနာပြည့်တတ်ရေအဲ့ဒီအနေထားယခေါနာကပြောခဲ့တဲ့အတိုင်းယဟန်တော်ဒီမှာလည်းပဲအေးချမ်းညာတရားဓမ္မနှလုံးသွင်းနိုင်မှုရှိပါမလားမရှိနိုင်တော့ဘူးနော်စာပေပရိယတ်သင်ကြားမယ်ဆိုလို့ရှိရင်လည်းအေးချမ်းညာသင်ကြားနိုင်မှာမလားနောက်ကတရားဓမ္မတွေနေရာကလည်းပဲစဉ်းစားပြီးတော့ကြည့်အောင်ကိုဘုန်းကြီးဘက်ကမှန်တယ်သူဘုန်းကြီးဘက်ကမှန်တယ်ဆိုပြီးတော့ညင်းခုံပြီးတော့နေကြတော့အလှအတန်းပြူအောင်တော့တရားနာပြိတ္တရေအပြိုင်လေးအဆိုင်လေးနဲ့အတိုက်လေးအခိုင်လေးနဲ့ကုသိုလ်တန်နိုင်ရနိုင်မှာမလားမရနိုင်ဘူးတစ်ဖက်ပုဂ္ဂိုလ်ကိုကြောနိုင်ရင်ပြီးရောဆိုပြီးတော့ဒီလိုပုဂ္ဂိုလ်မျိုးလုံးကြမှာနော်အဲဒီတော့ဆင်းရဲကြတယ်အဲ့ဒါဘေးတွေ့တာပဲဟုတ်တယ်မလားဝိဝါဒံပယတော်ဒိဋ္ဌဝါဝိဝါဒံလျောင်းနဲ့တယောက်ခိုက်ရန်ရင်ကုန်ပြုမှုကိုပယတော်ပယဖြင့်ဒိဋ္ဌဝါရှုမြင်ပြီး၍ဘေးလာတွေ့တယ်အဲ့ဒီအကွဲအပြဲဇလန်းကလေဘလောက်ထိတောင်မှဖြေပြန့်ပြီးတော့သွားတော့ဆိုလို့ရှိရင်ယံတော်နှစ်ပါးကနေပြီးတော့စပြီးတော့တပည့်တွေ꿰ကြတပည့်တွေကနေစပြီးတဲ့ခါကျတော့ဆက်ပြီးတဲ့ခါတော့ဘေကုဏီမတွေ꿰ကြအဲ့ဒီကနေဆက်ပြီးတော့တရားဓမ္မတွေ꿰ကြအဲ့ဒီကနေပြီးတော့ဆက်ပြီးတဲ့ခါတော့ကိုဆောင်တတ်တို့ရုပ်ကစိုးတို့ဘုံမစိုးတို့꿰ကြ
အဲ့ဒီကနေပြီးတော့နတ်ပြည်အထထဒီဓမ္မပြည်ကြီးကွဲကြတယ်တဲ့ဘလောက်ကြီးပြင်းထန်တယ်ကွဲမှုလဲဆိုတာညသောဘုရားသခင်ကိုတော်မြတ်ကြီးကယဟန်တော်တွေမညီညွတ်ဘူးလို့ဒီလိုကြားတော့နော်သွားပြီးတော့ပြေရပြေကြောင်းအေးရအေးကြောင်းရွှေပြည်အေးတရားတော်ဟောဩဝိမဲလည်းဘလို့မှနားပြီးနားမဝင်ကြရင်းကုန်ကြရမှုမပြုကြပါနဲ့မြတ်စွာဘုရားတခင်ကိုတော်မြတ်ကြီးကိုယ်တိုင်ကိုကနေပြီးတဲ့ခါရောဝင်ပြီးတော့ဖြန့်ပြရတယ်မရဘူးတစ်ခါဖြန့်ပြမရနှစ်ခါဖြန့်ပြမရတော့ဘုရားတခင်ကိုတော်မြတ်ကြီးကအေးဒီလိုခိုက်ရန်ရင်းကုန်မှုပြုတဲ့နေရာဒေသမျိုးတော့ငါဗျာမနေလို့တော့ဘူးဆိုပြီးတော့လေတပိတ်တေယံကိုပေါ့ကိုယူပြီးတော့ရှင်အနန္ဒာတို့တောင်မပန်ကြတော့ပဲနဲ့နော်တပါးတဲ့ပါဠိလေကတော်စီထွက်ပြီးတော့သွားရတယ်အဲ့ဒါပြောတာသံဃာအားဘာလဲတော့ဆရာမဆန်တာဆိုတာဗမာလူမျိုးရှိတယ်နော်အဲ့ဒါပြောတာမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးကိုယ်တိုင်ဒီကိုတော်ကြီးနဲ့ဝေးတဲ့ပါဠိတွေကတော်စီသွားရအဲ့ဒါမျိုးဖြစ်တတ်တယ်တဲ့ခိုက်ရန်ရင်းကုန်မှုပြုမယ်ဆိုလို့ရှိရင်ဟိုအကြောင်းအရာတစ်ခုလည်းပဲတရားနာပြည့်တတ်ပြီးကြားဘူးကြမှာပေါ့ငုံငဲ့တယ်လေမြတ်မုတ်သောကနေပြီးတဲ့အခါကျတော့ကိုယ်ကိုပြည့်ပြီးတော့သူတို့ကိုဖမ်းပြီးတော့စားတဲ့ခါကျတော့ငုံနေတိတ်ကြည့်ပြည့်စည်ကြဒါနဲ့ခေါင်းဆောင်ပြည့်တဲ့ငုံကနေပြီးတော့ပြောတယ်ဟေးတရားရှိဆိုလို့ချင်းမကြောက်ကြနဲ့ငုံအဲ့ဒါဒီငှက်မုတ်ဆုံးငှက်ကသမားကနေကိုယ်ကိုပြည့်မယ်ဆိုလို့ရှိရင်တဲ့ငုံနေအားလုံးညီညွတ်ညွတ်နဲ့ပိုက်ကိုကြီးကိုမပြီးတော့ပြေးကြမယ်ပေါ့နော်မမယ်အဲ့ဒီလိုဆိုရင်တို့ချမ်းသာရမယ်ဆိုပြီးတော့ဒီလိုလုပ်အဲ့ဒီအတိုင်းပဲခေါင်းကငှက်ခတ်သမားကနေပြီးကြတော့ပိုက်ကုံကိုပြေးလိုက်တော့ငုံနေအသီးသီးအတက်ကတောင်းကြည့်ပြီးတော့နော်ပိုက်ကုံကြီးကိုမပြီးတဲ့ခိုက်တော့ဘယ်သွားချအောင်ဆိုအလွန်တရာစူးတွေပေါ်တယ်စူးကြုံပေါ်ချပြီးတော့သူတို့အောက်ကနေတိုးပြီးတော့ထွက်သွားကြနော်ငှက်တွေချမ်းသာပြီးတော့နေတို့လိုပြောကြပါစို့နောက်ကြတော့2ရက်3ရက်လောက်ကြာတော့ငုံတကောင်ကဒီလိုလက်ချက်မှာသွားရင်ကနေပြီးတော့ရှားငုံတကောင်ရဲ့ခေါင်းချော်ပြီးတော့နင်းမိတယ်ငါအကောင်ဘယ်သူနင်းတာတော့ဆိုပြီးတော့နော်အဲ့ဒါကနေစပြီးတော့ခိုက်ရန်ချင်းကုန်မှုပြုကြတာမင်းမှာပိုက်ကုန်မတာမဟုတ်ဘူးငါလည်းပဲပိုက်ကုန်မတာပဲမင်းတတိရှိရင်မင်းတယောက်တည်းမပါလားစသည်အပြင်ဒီလိုပြောကြပြီးတဲ့ပုဂ္ဂိုလ်နားလည်တဲ့ပုဂ္ဂိုလ်တွေကသွားပြီဒီပုဂ္ဂိုလ်တွေကတော့ညှိလို့နိုင်လို့ကတော့ရမှာမဟုတ်တော့ဘူးငါတို့ဒီဖွဲ့တဲ့နေတော့ဘူးဆိုပြီးတော့ထွက်သွားကြအဲ့ဒီကျမ်းနေတဲ့ငင်းကုန်ကြိုက်ရမှုပြုတယ်ငုံနေနောက်တကငှက်မုတ်ဆိုးကနေပြီးတော့ဘိုက်ကွန်နဲ့ပြစ်လိုက်တော့မင်းရင်မငါရင်မဆိုပြီးတော့ဒီလိုလုပ်ကြတာလေသွားပါလိရောလားအကုန်လုံးဒုက္ခရောက်ကုန်ညနော်အဲ့ဒါဘာဖြစ်သွားတာတော့ဘေးတွေ့သွားတာတဲ့နော်ဒါကြောင့်မို့အစအရာရာမှာဆိုလို့ရှိရင်ဘေးမတွေ့အောင်ညီညွတ်မှုဆိုတာကလိုအပ်တယ်အဲ့တော့ညီညွတ်မှုဆိုတာကလိုအပ်တယ်ဆိုတဲ့နေရာမှာကိုဖြစ်ချင်တဲ့စန္ဒာကြီးနင်းကံပြီးတော့ရှည်တန်းတင်မယ်ဆိုလို့ချင်းဘယ်နည်းနဲ့မှမညီညွတ်နိုင်ဘူးလို့သာဒီလိုအောက်မဲ့တော့နော်များတာတစ်ဖက်ကနေပြီးတော့စဉ်းစားရဆိုကြပါစို့အမျိုးသားကနေပြီးတော့ငါအမျိုးသမီးငါဖြစ်စေခြင်းနဲ့ပုံစံမျိုးဖြစ်ကိုဖြစ်ရမယ်ပုံစံကွက်တဲ့ထည့်ထားသလိုကိုဖြစ်ရမယ်ထဆိုထထိုင်ဆိုဖြစ်ရမယ်ဆိုပြီးတော့ဒီလိုများပိုင်စိုးပိုင်နေများသဘောထားမယ်ဆိုရင်အဲ့ဒီအိမ်တော်တရားနာပြည်တိုင်ညီညွတ်ပါမလားမညီညွတ်နိုင်ဘူးနော်မျိုးသမီးရလည်းငါအမျိုးသားငါဖြစ်စေခြင်းနဲ့ပုံစံအတိုင်းငါဖြစ်စေရမယ်ဆိုရင်ဘယ်နည်းမှမဖြစ်နိုင်တော့ဘူးနော်မိဘတွေကလည်းပဲသားသမီးငါသားသမီးငါဖြစ်စေခြင်းနဲ့ပုံစံမျိုးအတိုင်းဖြစ်စေရမယ်မရဘူးသားသမီးတွေကလည်းပဲမိဘကိုဖြစ်စေခြင်းနဲ့အတိုင်းဖြစ်စေမယ်မရဘူးအဲ့ဒီတိုင်းပဲအလုံးသမားအလုံးရှင်စသည်အပြင်ချဲပြီးတော့တည်ကြည်ရပြီရောအဖွဲ့အစည်းတစ်ခုနော်အဲ့ဒီတော့ကကိုဖြစ်ချင်တာကိုဘာလို့ဆိုလို့ရှိရင်အသာလေးမေးပြီးတော့ထားပြီးတော့နော်တစ်ဖက်ကဖြစ်ချင်တာကဘာငါဖြစ်ချင်တာကဘာဆိုပြီးတော့ညှိနှိုင်းပြီးတော့ယူမှာဒါဘေးကင်းမှာပေါ့ညီညွတ်မှာပေါ့နော်တခါတရံကြရင်လည်းပဲဘာလို့ဆိုရင်လျှော့တဲ့ပုဂ္ဂိုလ်ဘက်ကတော့နင်းငံပြီးတော့လျှော့ပြီးတော့ပေးရတယ်တစ်ဖက်ကပုဂ္ဂိုလ်ကကလေးစိုးကြီးတော့အမြဲတမ်းဆိုးနေမယ်ဆိုလို့ရှိရင်လည်းပဲတစ်ဖက်ကပုဂ္ဂိုလ်ကအမြဲတမ်းလိုက်လျောနိုင်မှာမလား
မလိုက်လျောနိုင်ဘူးဒါလည်းပဲသိရမယ်နော်အများနဲ့နေမယ်ဆိုလို့ရှိရင်အဲ့ဒီအကြောင်းအရာကိုသတိထားရမယ်ကဲထားကြပါစို့ဝိဝါဒံမယတောဒိဋ္ဌဝံအဝိဝါဒေသခေမတောအဝိဝါဒေသကယံညီကုန်မှုမပြုခြင်းကိုတော့ခေမတောပေကင်းသောအပြင်ဒိဋ္ဌဝါရှုမြင်ပြီး၍တယောက်နဲ့တယောက်ခက်ရချင်းကုန်မှုမပြုကြတော့ဘူးညီညီညွတ်ညွတ်နေကြတယ်ဆိုရင်အဲ့ဒါဘာဖြစ်ပြီလဲတော့ဘေးကင်းတယ်နေရတာထိုင်ရတာစိတ်ချမ်းသာတယ်သွားရလာရတာစိတ်ချမ်းသာတယ်လှုပ်ရတာကိုင်ရတာစိတ်ချမ်းသာတယ်ယဟန်တော်တွေသီလရှင်တွေဆိုလို့ရှိရင်စာသင်စာချလှုပ်ရတာစိတ်ချမ်းသာတယ်တယောက်နဲ့တယောက်ကြည့်ကြတဲ့မျက်လုံးတွေကိုကစာတွေကပြောတဲ့အတိုင်းဆိုပိယစကုတဲ့ချစ်စရာမျက်လုံးတွေနဲ့ကြည့်ကြမျက်ထောက်မြည်ကြီးတွေနဲ့မဟုတ်ဘူးပေါ့နော်အဲ့လိုဆိုရင်ဘေးကင်းပါတယ်တဲ့ခွန်တန်ငုံတဲ့တွေကြီးညီညွတ်နေတော့ကသူတို့ဘေးကင်းတာပဲနော်မညီညွတ်တော့ဒုက္ခရောက်ကြတာပဲဘေးတွေ့ကြတော့တာပဲပေါ့နော်အဲ့လိုသိပြီးတော့တရားနာပိဋကတ်တွေဘာလို့ရမှာလဲမြတ်စွာဘုရားကအလုတ်ပေးလိုက်နာเสียဓမ္မကတကိလဟောတာဓမ္မကတရားနဲ့တရားညီညွတ်ကြကုန်သည်တခိလာချောမောဖြစ်ဖြစ်သောစကားကိုတို့ရကုန်သည်ဟောတာပြကြပါကုန်တော်လိုက်နာเสียလုပ်ငန်းစဉ်ချပြညီညီညွတ်ညွတ်နေကြတဲ့စကားပြောပြီဆိုလို့ချင်းလည်းပဲတစ်ဖက်သားနာခံပါအောင်ပြောကြပြောလိုက်မှဖြစ်ရင်ပိတ်တလေးနဲ့နဘေးထူသလိုတစ်ဖက်ပုဂ္ဂိုလ်ခံရခဲ့တော့အောင်မပြောကြနဲ့နော်ပြောလိုက်မှဖြစ်ရင်နားထဲကိုစူးကောက်ထည့်ပြီးတော့ဆွဲထုတ်သလိုညှိသွားတဲ့စကားလုံးမျိုးတွေကိုမပြောကြပါနဲ့တဲ့စကားကိုလည်းပဲချိုချိုတာတာပြောကြပါဆိုပြီးတော့ဒီလိုမိန့်တော်မူဒါနဲ့စပြီးတော့ပြောရရင်မြတ်စွာဘုရားရဲ့ခုနကလို့ဂေါတံပြည်ကြီးကနေပြီးတော့ယဟန်တော်တွေခိုက်ရခြင်းကုန်ဖြစ်တော့သွားတာပါဠိလေးကတော့ဒီတပါးတဲ့ကိုယ်တပိတ်ကိုယ်တင်ရန်ယူပြီးတော့သွားတယ်ဘယ်သူမှမပန်ကြဘူးလမ်းမှာဘယ်သူနဲ့တွေ့တော့ဆိုလို့ရှိရင်ယဟန်တော်၃ပါးသတင်းလုံးတဲ့နေရာဌာနရောက်သွားတယ်ဝါတော်ကြီးရဲ့နော်အဲ့ဒီ၃ပါးကတော့တဲ့အရှင်အနုရုဒ္ဓရဲ့ရှင်နန္ဒီယရဲ့ရှင်ကိမိလရဲ့ဘယ်နှပါတော့၃ပါးမြတ်စွာဘုရားရောက်လာတော့သူတို့ညီညီညွတ်ညွတ်နဲ့မြတ်စွာဘုရားကိုခရီးဥကြိုတော်မူပြုကြတော့မြတ်စွာဘုရားကနှုတ်ခွန်းဆက်စကားပြောတယ်ဘယ်နဲ့လဲလူလို့တာတော့ညီညီညွတ်ညွတ်နေကြရဲ့လားသမက်ကညီညွတ်ကြရဲ့လားသံမောဒမာနာတဲ့ဝမ်းမြောက်ဝမ်းသာရှိကြရဲ့လားအဝိဝရမာနာခိုက်ရငင်းကုန်မှုမပြုဘဲနဲ့ရှိကြပါရဲ့လားခီရောတကိဗုဒ္ဓတဲ့နို့ရီနဲ့ရေရောထားသလိုတသားတဲ့ဖြစ်ကြပါရဲ့လားနို့ရီနဲ့ရေရောထားမယ်ဆိုလို့ရှိရင်ဒါကနို့ဒါကရေခွဲလို့ရလားမရဘူးနော်ဒါကြောင့်မို့ရှိတယ်မို့လားအဆိုရှိတယ်နွားနို့တစ်မျိုးရေကိုးမျိုးမဖြူမတောင်းနဲ့တဲ့ဟုတ်လားဒီတရားနာပိဿတိတွေတော့နွားနို့ရောင်းတဲ့ပုဂ္ဂိုလ်တော့မပါတော့ပါဘူးနော်အဲ့တော့နွားနို့တအိုးကိုရေကိုးတော့နဲ့ရောဖြူတာပဲတဲ့နော်ဒါကနို့ဒါကရေဆိုပြီးတော့ခွဲထားလို့မရဘူးတဲ့အဲ့ဒါမျိုးခီရောတကိဗုဒ္ဓလို့ဒီလိုပြောတယ်တရားနာပိဋကရေစီနဲ့ရေနဲ့ကြတော့ရောလို့ရလားမရဘူးဘလို့မွေလို့မှကိုမရဘူးစီကတန်းတန်းရေကတန်းတန်းဒီလိုဖြစ်ပြီးတော့နေတာနော်အဲ့ဒီလိုအကွဲအပြားမရှိပဲနဲ့တဲ့နိုးနဲ့ရေရောထားသလိုဖြစ်ကြပါရဲ့လားတဲ့အဉ္ညာမဉ္ညာပိယသက္ကိုဤတံပတ္တန္တာဝိရရထအဉ္ညာမဉ္ညာချင်းချင်းပိယသက္ကိုဤချစ်မြတ်လုံးတို့ဖြင့်တံပတ္တန္တာတယောက်နဲ့တယောက်ရှိကြကုန်သည်ဖြစ်၍ဝိရရထနေကြပါကုန်ရဲ့လားဘယ်နဲ့လဲနုလို့တာတော့တဲ့မင်းတို့၃ယောက်အဲ့ဒီလိုညီညီညွတ်ညွတ်နေကြပါရဲ့လားလို့ဒီလိုမေးတော့နုလို့တာတို့ကဘုရားတပည့်တော်တို့၃ပါးဘုရားတဲ့တကယ်ကိုညီညီညွတ်ညွတ်နေကြပါတယ်ဆိုပြီးတော့ရှောက်တော့
nhãn xóa bia cái nào bay mà sẽ bị rồi mấy nè bảo nè nhìn nhung nè cha được rồi bên lô bông nè miêu sinh nè lâu tha bị rồi nè cha là đúng rồi xin nô lô đại cái sao đại cái vấn đa gì à mắt đa gì à ida mấy trăm ban đi đa đầu họ đi ban đi bông nó chỉ rồi mua rồi nhãn xóa bia ida iwa đồ gì đấy mà tụi nó nè đại cái wa đồ gì đấy nó ida iwa đồ gì đấy mà mấy trăm để bị rồi mà sửa lối chỉ ida ido đó ở trên CD họ đi tiếp ba đấy bia để bị rồi cái đi rồi nó bỏ ra đấy biaဒီတဲ့နှုံးပေါ်ရင်းနဲ့နေရတာငါတော့အရာတော်လိုက်လေဆိုပြီးတော့ဒီလိုသဘောထားပြီးတော့နောက်ထပ်တကံစိတ်တနေကိပိတဝါဣမေတံယေဝအာယသမန္တာနံစိတ်တလဝတေနဩတေယံတကံစိတ်တမိမိရဲ့စိတ်ဓာတ်လေးကိုနေကိပိတဝါရှားထားပြီးတော့ဣမေတံယေဝအာယသမန္တာနံဤရဲ့ရှင်မြတ်နှစ်ပါးတို့ဤသာလျင်စိတ်တသာစိတ်ဝတေနလောအပြင်ဝတေယံငါကြည့်မယ်ငါဖြစ်ခြင်းနဲ့စိတ်ကိုဘေးကိုအသာချထားပြီးတော့ဒီပုဂ္ဂိုလ်နှစ်ယောက်ရဲ့စိတ်အတိုင်းငါနေမယ်နော်ရှင်နန္ဒီယတို့ရှင်ကိမိလတို့ဖြစ်စေခြင်းနဲ့ပုံစံမျိုးနဲ့ငါနေမယ်တဲ့ငါဖြစ်ခြင်းနဲ့စိတ်ဓာတ်ကိုရှေ့တန်းတင်မထားဘူးတဲ့တပည့်တော်အဲ့ဒီလိုသဘောထားပြီးတော့အဲ့ဒီလိုပဲနေပါတယ်ဖရာဒါနဲ့မြတ်စွာဘုရားကနန္ဒီယမင်းကဘောဆိုတော့တတိတော်လည်းပဲဒီတိုင်းမှာပဲဘုရားငါဖြစ်ခြင်းနဲ့စိတ်ဓာတ်ကိုဘေးအသာချပြီးတော့ထားမယ်နုရုဒ္ဓတို့ကိမိလာတို့ဖြစ်စေခြင်းနဲ့ပုံစံမျိုးနဲ့ငါနေမယ်ပေါ့ဒီလိုပဲသဘောထားပြီးတော့ရှင်းပါတယ်ဗျာရှင်ကိမိလာကလည်းပဲဒီတိုင်းပြောတယ်နော်အဲ့တော့ရှင်နုရုဒ္ဓကလည်းပဲငါဖြစ်ခြင်းနဲ့စိတ်ဓာတ်ကိုခြေတမ်းမထားဘူးရှင်နန္ဒီယတို့ရှင်ကိမိလာတို့ကလည်းပဲဒီတိုင်းပဲဆိုတော့သုံးပါးသလုံးကဒီတိုင်းပဲကိုယ့်ရဲ့ဖြစ်ခြင်းနဲ့စိတ်ဓာတ်ကိုရှေ့တန်းတင်းပြီးတော့မထားဘဲနဲ့အခြားသတင်းသုံးပေါ်နှစ်ယောက်တို့စိတ်ချမ်းသာအောင်နေမယ်ဆိုတဲ့ပုံစံမျိုးနဲ့နေမှတော့တရားနာပြည့်တတ်ရေဒီပုဂ္ဂိုလ်တွေဟာမညီညွတ်ဘဲနဲ့နေပါမလားမနေတော့ဘူးညီညွတ်တော့မှာပဲရှင်တို့တို့ကပြောတာလေးကစကားလေးတစ်ခုရှိသေးတယ်နာနာယိနောပန္နိကာယဧကိဉ္စပါဏမင်းကြီးစိတ်တံဗန္ဒီဘဂဝါဘုံတော်ကြည်တော်မူသောမြတ်စွာဘုရားနောတပည့်တော်တို့ရဲ့ကာယခန္ဓာကိုယ်ဒီကတော့နာနာကွဲပြား၍နေကြပါကုန်တယ်ဘုရားစိတ်တံစိတ်ကတော့ဧကိဉ္စပါဏမင်းကြီးတစိတ်ဒီလို့ထင်ရပါတယ်ဘုရားသမာဓိပြောကြတယ်နှစ်ကိုတစိတ်မပြောဘူးလားအမလေးရှင်တို့တို့ကဓမ္မမြတ်စွာဘုရားကိုလျှောက်ထားတာနော်တပည့်တော်တို့ကတဲ့ခန္ဓာကိုယ်လားသုံးခုကွဲနေတာစိတ်ကဖြစ်ပါလေနော်တစိတ်တဲ့နှစ်ကိုယ်တစိတ်တောင်သားနေပြီနော်အဲ့တော့တရားနာပြည့်တဲ့အဲ့ဒီလိုသဘောထားရမယ်ပေါ့နော်ညီညွတ်မှုဆိုတာကငါဖြစ်စေခြင်းနဲ့အတိုင်းပုံစံကွယ်တဲ့လောင်းထားတဲ့အတိုင်းပဲဖြစ်စေရမယ်ဆိုပြီးတော့ဒီလိုထားလို့မရဘူးသူဖြစ်ကျင်တာကဘလို့ကိုဖြစ်ကျင်တာကဘလို့ညှိပြီးတော့ယူမှာဒါညီညွတ်မှာဆိုပြီးတော့ဒီလိုသိရမယ်နော်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ဝေသာလီကြီးကလိမ့်သဝေမင်းကြီးညီညွတ်မှုကလည်းပဲအားကျစရာပဲဝေသာလီကြီးကိုအုပ်ချုပ်တာကတရားနာပြည့်တတ်၏ဘယင်မောင်9900ယောက်အုပ်ချုပ်တာအနဲ့ကြဘယင်လို့သီကံဥပဒေအသေးသေးလှုပ်ခြင်းနဲ့အရေးအကြောင်းကြီးလို့မို့အဲ့ဒါဘာလို့ဆိုရင်တခုခုလှုပ်ခြင်းနဲ့ဆိုရင်အားလုံးညီလာခံခေါ်အစည်းအဝေးခေါ်ပြီးတော့မှအများသဘောတူတဲ့အကြောင်းအရာကိုဝိုင်းဝန်းပြီးတော့အကောင်ထည့်ပေါ်ကြတယ်တော်တခုလှုပ်ခြင်းနဲ့ဆိုလို့ရင်အားလုံးစည်းဝေးပဲခေါ်ပြီးတော့ပြောကြမိမိတို့ရဲ့ထင်မြင်ချက်တွေပြောကြဆိုတော့ပြောကြတယ်လွတ်လွတ်လပ်လပ်ပဲနော်ပြောကြပြီဆိုလို့ရှိရင်အဲ့ဒီကနေပြီးတော့ဘယ်အယူအဆအကြိုက်ဆုံးလဲဆိုပြီးတော့မဲခွဲကြတယ်ပေါ့ဖြစ်စကားပြောရမယ်ဆိုလို့ရှိရင်နော်မဲခွဲကြပြီဆိုလို့ရှိရင်အများကြိုက်တဲ့လုပ်ငန်းကိုအားလုံးဝိုင်းဝန်းပြီးတော့အကောင်ထည့်ပေါ်ကြဟာငါအကြံပေးတာကိုသူတို့လက်မခံဘူးငါပေးတဲ့အကြံမှမဟုတ်ဘဲနဲ့ဆိုပြီးတော့နော်ရှောင်းဖယ်ကွက်ကြီးလုပ်ပြီးတော့မနေဘူးတဲ့နော်အများသဘောတူတဲ့လုပ်ငန်းဝိုင်းဝန်းပြီးတော့အောင်မြင်အောင်လုပ်ရမှာပေါ့ဆိုပြီးတော့ဒီလိုပဲဘာလို့ဆိုရင်ဆောင်ရွက်ကြတယ်တဲ့အဲ့ဒီလိုညီညွတ်ဆောင်ရွက်ပြီးတော့နေတော့သူတို့မှာအလွန်တရာချမ်းသာ
တို့ညီညွတ်နေတဲ့မြတ်ကာလပတ်လုံးလေဇာတတမင်းကလည်းဒုက္ခမပေးနိုင်ဘူးဇာတတမင်းဆိုတာကလေးစုမင်းနေဆိုအလွန်အမြင်ကတ်နော်ဒုက္ခမပေးနိုင်တိုက်လို့ခိုက်လို့မရနိုင်နောက်ပိုင်းကြတဲ့အခါကျတော့ဇာတတမင်းကဒီလေးစုမင်းတွေကိုဖမ်းကျင်ပြီးကျင်တော့တိုက်ကျင်ခိုက်ကျင်တော့ဘယ်လိုလုပ်ရတော့ဩဝတ္တကာရလို့ခေါ်တဲ့ပုံနာတယောက်အဲ့ဒီပုံနာတယောက်ကိုလွတ်ပြီးတဲ့ခါကျတော့သူလျူပေါ့နော်တစ်ဖက်လည်းနဲ့အဲ့ဒီအကြောင်းကိုပြောနေမှဆိုရင်တော့များလိမ့်မယ်ပေါ့နော်သူလျူလွတ်ပြီးတဲ့ခါတော့တယောက်နဲ့တယောက်မတဲအောင်ဆိုပြီးတဲ့ခါတော့ဂုံးတိုက်တယောက်နဲ့တယောက်မတဲကြတော့ဘူးလိမ့်ဆိုရင်မင်းနေငါတို့ကိုတတိကြောင်းဆိုတင်ဆိုပြီးတော့ပြောတဲ့ပုံကိုယ်ကြီးရှိတယ်ဘာညာဆိုပြီးတော့နော်သူကဘာလို့ဆိုဝတ္တကာရကဟိုဘက်မှာနေတဲ့ခါကျတော့သူကပရမပိုင်းအများကြီးညိုအောင်ဆိုပြီးတဲ့ခါကျတော့စာရီပါရီပို့ချပေါ့အတတ်ပညာတွေပါရီသင်ပေးပေါ့အများတကာကြီးညိုပြီးဆိုတဲ့ခါကျတော့လေးသူမင်းတယောက်ကိုခေါ်ပြီးတော့ပြောရတယ်ဘယ်လိုပြောရအောင်ဆိုတော့မင်းတတိကြောင်ဆိုကွာဘယ်သူကပြောတာဟိုလေးသူရပြောတာနောက်တယောက်ကျတော့မင်းဟိုမှာမင်းကသိစင်းရတာဆိုဘယ်သူကပြောဟိုလေးသူရပြောတယ်ဆိုတော့မပြောရတွေကိုပြောလို့ပြီးတဲ့ခါကျတော့လို့နောက်ပိုင်းကျတော့တယောက်နဲ့တယောက်လုံးဝမတည့်ကြတော့ဘူးလေးသူတွေတလန်းမှာနှစ်ယောက်အတူတူပဲတော့မှမလာကြတော့ဘူးဆိုတဲ့အခါမှာအဇာတတမင်းကဘာလို့ဆိုလို့ရှိရင်စစ်ပြင်းပြီးတဲ့ခါတော့အောင်စီအောင်မောင်းတီးပြီးတော့လာခဲ့တာလေလေးသူတွေကြားလာပဲအဇာတတမင်းလာပြီးတယ်ဆိုတော့တတိကောင်းတဲ့ပုံကလေးသွားတိုက်ကြလိမ့်မယ်ကွာနော်အဲ့တော့ဘာလို့ဆိုလို့ရှိရင်ချမ်းသာတဲ့ဘီရင်တွေသွားတိုက်ကြလိမ့်မယ်ကွာငါတို့ကတတိကြောင်တယ်ကွာဆိုပြီးတော့ကပ်ဖက်လုပ်နေတာနော်ခေါဏငုံနေလို့ဖြစ်ပြီးတော့သူလည်းဒုက္ခရောက်ကြတာပဲနော်ပြောချင်တာပါတော့လိစ္ဆဝီမင်းနေအယူအဆတစ်ခုမညီဘူးဆိုလို့ရှိရင်လည်းပဲအများသဘောကျတဲ့အယူအဆကိုအားလုံးပဲညီညွတ်လို့အကောင်ထည်ပေါ်ကြတယ်ငါပေးတဲ့အကြံစီကိုလက်မခံဘူးအပြောဆိုကိုလက်မခံဘူးတင်ပြချက်ကိုလက်မခံဘူးဆိုပြီးတော့ဒီလိုမနေကြပါဘူးတဲ့နော်အဲဒီတော့ကဒါကြောင့်မို့အဲ့ဒါညီညွတ်ဖို့လိုအပ်တယ်တဲ့သမဂါညီညွတ်ကြကုန်သည်တခိလာချောမောပြည့်ပြည့်သောစကားကိုပြောဆိုကြကုန်သည်ဟောထဖြစ်ကြကုန်လောစကားပြောတဲ့အခါမှာဆိုလို့ရင်လည်းတယောက်နဲ့တယောက်နားခံတာတဲ့စကားကိုပြောရမယ်တဲ့ရခောနာကပြောသလိုပြောမှပြင်ပိတ်ကလေးနဲ့နဘေးထူခံရသလိုနော်တပတ်ပုဂ္ဂိုလ်မှာဆိုလို့ရှိရင်တခါတည်းအောင်နေကိုဖြစ်ပါတယ်တကလုံးမျိုးမပြောကြပါနဲ့တဲ့နော်အဲ့တော့တပတ်ပုဂ္ဂိုလ်မှာဆိုလို့ရှိရင်ညှိသွားတဲ့စကားလုံးတွေမပြောကြပါနဲ့အဲ့ဒီလိုနည်းနဲ့ညီညွတ်အောင်နေကြရမှာပါတဲ့အဲ့ဒါကဒုတိယအဆုံးအမဒုတိယအဆုံးမှဆိုလို့ရင်ကတယောက်နဲ့တယောက်ခိုက်ရန်ချင်းကုန်မှုပြုနေကြရပြီဆိုလို့ရှိရင်ဘာလို့ဘေးတွေ့နေပြီဟုတ်တယ်နော်တယောက်နဲ့တယောက်ညီညွတ်ကြပြီဆိုလို့ရင်ဘာလို့ဘေးကင်းပြီဒီလိုသိပြီးတော့ညီညွတ်အောင်နေရမယ်စကားပြောရင်လည်းပဲချိုချိုသားသားပြောရမယ်နောက်အဆုံးမှကသမ္မာတံပယတောဒိဋ္ဌဝါအပမတင်္စကေမတောဘာဝေထကိဣကံမေကံဧတာဗုဒ္ဓ ानु တာလနိသမ္မာတံကုသိုလ်ကောင်းမှုတို့၌မေလျော်တဲ့ပမာဒသဘောတရားကိုပယတော်ဘေးအပိဒိဋ္ဌဝါရှုမြင်ပြီး၍အပမတင်္စကုသိုလ်ကောင်းမှုတို့၌မမေ့မလျော်မှုအပမဒတရားကိုတော့ခေမတော်ဘေးကင်းသောအပိဒိဋ္ဌဝါရှုမြင်ပြီး၍အတ္တိမိကံဤကား7ပါးနှင့်ပြည့်စုံသောမေကံမေတရားကိုပါဝေထပွားများကြပါကုန်လောဧသာဤဒီကဗုဒ္ဓ ानु တာသနိကိငါဝါလူတဲသူမကပွင့်ကုန်ရတာဖယားအစုစုတို့ဤအဆုံးအမဖြစ်ပါပေတော့တည်းဆိုလိုရင်းအဓိပ္ပာယ်အကျဉ်းချုပ်ကမိမိတို့ရဲ့တဏ္ဍမှာတဲ့မေးလျော်မှုပမာဒတရားပါတရားတဲ့ဟုတ်မေးလျော်မှုဆိုတာကကုသိုလ်ရေးရာနဲ့ပတ်သက်ပြီးတော့မေးတာကိုပြောတယ်
ကုသိုလ်ရေးရာနဲ့ပတ်သက်ပြီးတော့မေးလျော့တယ်လို့ဆိုရတဲ့ပမာဒသဘောတရားများစိုက်ရောက်ပြီးတော့နေတယ်သက်ဝင်ပြီးတော့နေတယ်ဆိုရင်တို့တော့ဘေးတွေ့နေပြီဆိုပြီးတော့ဒီလိုသိပါအဲ့လိုမဟုတ်ဘဲနဲ့ကုသိုလ်ရေးရာတွေနဲ့ပတ်သက်ပြီးတော့မမေ့မလျော့ဘူးလို့ခေါ်ရတဲ့အပမာဒတရားအဲ့ဒီအပမာဒသဘောတရားများစိုက်ရောက်ပြီးတော့နေတယ်ဆိုရင်တို့တော့ဘေးကင်းပြီဆိုပြီးတော့ဒီလိုသိပါတဲ့အဲ့ဒီလိုသိပြီးတော့ဘုရားကလုပ်ငန်းစဉ်အနေနဲ့ပါချပြတော့ဆိုရင်မဲခင်၈ပါးပွားကြတဲ့ဘာလို့ရမှာလဲတော့အဲ့ဒါအကြီးငါဝါလူတဲစုမကပွင့်ကြတယ်ဘုရားအဆူဆိုတော့ရဲ့တတိယအဆုံးအမပဲသမ္မာတံကုသိုလ်ကောင်းမှုတော်နဲ့မေးလျော့တယ်လို့ဆိုရတဲ့ပမာဒသဘောတရားကိုဘုရားတော်ဘုရားဖြင့်ဒိဋ္ဌဝါရှုမြင်ပြီး၍ပမာဒကုသိုလ်ကောင်းမှုရေးရနဲ့ပတ်သက်ပြီးတော့မေးဒါနကုသိုလ်ပြုရမှမေ့တယ်သီလကုသိုလ်ပြုရမှမေ့တယ်ဘာဝနာကုသိုလ်ပြုရမှမေ့တယ်အဲဒီလိုအမေ့တရားကိုပမာဒတရားလို့ခေါ်တယ်ငယ်တဲ့ပုဂ္ဂိုလ်ကြီးကြတော့လည်းပဲတရားနာပြီးတိုက်မေ့တဲ့ငါတို့ကငယ်သေးတယ်မသေးသေးဘူးအဲ့တော့ကုသိုလ်ကောင်းမှုလုပ်ရတာကအဖွားကြီးကိုဖိုးကြီးအိုကြီးတွေမှလုပ်ရတာတရားပွဲတို့နဲ့မဆိုင်ဘူးဆိုပြီးတော့မမေ့တာဘူးလားမေ့တတ်တယ်အဲ့ဒါမျိုးနော်အဲ့တော့ကျမ်းမာရေးကောင်းတဲ့ပုဂ္ဂိုလ်တွေလည်းမေ့တတ်တယ်ငါတို့ကကျမ်းမာရေးကောင်းသေးတယ်မသေးသေးဘူးနော်တေဂာနီတရားညောင်သောလဲလျောင်းပြီးတော့နေတဲ့ပုဂ္ဂိုလ်တွေကျမ်းမာကုသိုလ်ကောင်းမှုလုပ်ရမယ်ဆိုပြီးတော့ဒီလိုထင်တာနော်အဲဒီလိုဖြစ်တတ်တယ်အရွယ်ကောင်းတဲ့ပုဂ္ဂိုလ်တွေလည်းပဲဒီတိုင်းပဲကျမ်းမာရေးကောင်းတဲ့ပုဂ္ဂိုလ်တွေလည်းပဲဒီတိုင်းပဲနော်ဒါတော့မသေးသေးဘူးဆိုပြီးတော့သူဖြစ်တတ်စီးပွားရေးရာတွေနဲ့ပတ်သက်ပြီးတော့အစဉ်ပြေးပြီးတော့နေကြတဲ့ပုဂ္ဂိုလ်တွေလည်းပဲမနဲ့အရာထားကနေစပြီးတော့စီးပွားရေးပဲနေခံပြီးတော့ကြံစည်ပြီးတော့နေကြတာပဲနော်ဒီနေ့ဘယ်သူနဲ့ဘာစကားပြောရမယ်ဘယ်သွားပြီးတော့ဘာတောင်းစရာရှိတယ်ဘလောက်ဘသူကိုတော့ငါဘလောက်ပေးရမယ်အကျိုးမြတ်ဘလောက်ရနိုင်မယ်စသည်အပြင်ဒီလိုအဲ့ဒါတွေနဲ့ကြီးပဲတဏီကုံလုံးနဲ့ခါပြီးတော့ကုသိုလ်ကိုမလုပ်နိုင်ကြဘူးဒီလိုမဖြစ်တတ်ဘူးလားဖြစ်တတ်တယ်အဲ့ဒါကုသိုလ်ပြုရမှမေ့တယ်ဆိုရင်တို့တော့ဘေးလာလာတွေ့နေပြီဆိုပြီးတော့ဒီလိုအောင်မရမှာနော်တရားနာပြိတ္တရေမိမိတို့ပိုင်ဆိုင်နေတဲ့ဘဝဒီဘဝတစ်ခုတည်းနဲ့ရင်မိမိတို့မှာရက်ကြတော့မှာလားမရသေးဘူးနော်သွားရအောင်မဲ့ဘဝတန်မြာလမ်းကြောင်းမရှိဘူးလားအဲဒီလိုရှိနေကြတဲ့ပုဂ္ဂိုလ်တွေအနေနဲ့ကိုလမ်းသွားရမှသိနေတယ်ဆိုရင်သွားရမယ့်လမ်းကြောင်းကြိုတင်ပြီးတော့မပြင်နေဘူးလားပြင်နေတယ်ဘယ်လိုနည်းနဲ့ပြင်မလဲဒါနကုသိုလ်ပြုသီလကုသိုလ်စောင့်တည်ဘာဝနာကုသိုလ်ပြုပြီးတော့မှပြင်ရမယ်အဲဒီလိုမဟုတ်ဘဲနဲ့စီးပွားရေးရာတွေနဲ့ကြီးပဲလုံးလေးခတ်ပြီးတော့နေမယ်သားရသမီးရာတွေနဲ့ကြီးပဲလုံးလက်ခတ်ပြီးတော့နေမယ်ကုသိုလ်ရေးရာနဲ့ပတ်သက်ပြီးတော့အချိန်လေးတောင်မှမပေးနိုင်ဘူးဆိုလို့ရှိရင်တော့အဲ့ဒါဘေးလာလာတွေ့ပြီဆိုပြီးတော့ဒီလိုသိရမှာပေါ့ဘုရားလက်တဲ့တုန်းကအာနန္ဒတထေကြီးဆိုတာရှိချမ်းသာတာကလည်းပဲတဲ့ဂတိ40လောက်ချမ်းသာတယ်တန်400လောက်ချမ်းသာတယ်နော်ရှေးခေတ်ပိုက်ဆံပေါ့နော်အဲ့ဒီလောက်ချမ်းသာရမယ်အလွန်တရာနှမျောတယ်တဲ့ကောတရားကစိနဲ့သူညကိုလည်းပဲမလူဘူးမတန်ဘူးနော်သူ့မှာကြွယ်ဝချမ်းသာတွေဒါတွေသူကိုယ်တိုင်နဲ့ပဲကောင်းကောင်းမွန်မွန်သုံးတာလည်းပဲမဟုတ်ဘူးသူ့သားကမူလသီရိအသားတယောက်ရှိတလမှာဆိုလို့ရှိရင်လခွဲတိုင်းနဲ့နှစ်ကြိမ်သားမူလသီရိကိုခေါ်ပြီးတော့အဆုံးမဩဝါဒပေးတယ်သူ့ဆုံးမလေးလည်းမှတ်ကြည့်မှတ်ထားကြအောင်နော်အဲ့တော့သူမျိုးသားချင်းတွေရောအကုန်လုံးခေါ်ပြီးတော့သားမူလသီရိကိုခေါင်းတည်းပြီးတဲ့ခါကျတော့ဆုံးမဩဝါဒပေးတာသူ့ဩဝါဒကဣန္ဒနာနံခယံဒိဋ္ဌဝါဥပသိကာနိသအာသယံမတုနိသသမဟာရံပန္တိတောကရမာဝတိပန္တိတောသိဉာဏ်ပညာရှိသောပုဂ္ဂိုလ်သည်ဣန္ဒနာနံမျက်စင်တော်ဤကယံကုန်ကံကြီးကိုဒိဋ္ဌဝါကြည့်ရှုပြီး၍
ဥပစိကနိသာချတောင်ဖို့တို့ရဲ့လည်းပဲအာဇယံစီးဘူးစုတော်မူကိုတိတ်တော်ရှိရှုပြီး၍မဒုနိသာပြားကောင်တို့ရဲ့လည်းပဲသမာရံဝိဤစုတော်မူကိုတိတ်တော်ရှိရှုပြီး၍ကရံအိမ်၌အာဝတိနေလျာဤသာဓုမခေါ်နဲ့နော်အာနန္ဒာတထေကြီးကသူ့သားမူလသီရိကိုပေးတဲ့ဩဝါဒသူရဲ့ဩဝါဒဆိုလို့ရင်းကငါသားမူလသီရိမိမိမှာတဲ့စီးပွားဥစ္စာဆိုတာရှားကိုရှားရမယ်မရသေးတဲ့ဥစ္စာရအောင်ရှားမိမိမှာရှိနေတဲ့စီးပွားဥစ္စာတဲ့ပိုက်ဆံဆိုရင်သူများကိုတပြားတစ်ချက်မှမပေးလေနဲ့တဲ့တပြားတစ်ချက်ကုန်ရင်လည်းကုန်တာပဲတဲ့သူများကိုပေးခြင်းတဉာဏ်ပေါက်လာပြီဆိုရင်နမူနာအဖြစ်မျက်ရည်ပလင်းကိုနော်မျက်စင်းပလင်းကိုနမူနာကြည့်ထားတဲ့ဘာကြည့်ရမှာလဲတော့မျက်စင်းပလင်းထဲမှာမျက်စင်းရည်တွေအပြည့်မရှိဘူးလားရှိတယ်နော်မျက်စင်းခတ်ကြပြီမျက်စင်းခတ်ကြပြီဆိုရင်ပလင်းကြီးပွင့်ပြီးတော့ဒီတိုင်းတုံချတာဟုတ်ကဲ့လားမဟုတ်ဘူးနော်တပေါက်ချင်းတပေါက်ချင်းချတာအဲ့လိုချပါများတော့တရားနာဖြစ်တတ်ရဲ့အလွန်တရာကြီးမားတဲ့မျက်စင်းမလင်းကြီးပင်ဖြစ်ခြင်းဖြစ်ပါစေပလင်းတွေကမျက်စင်းကြီးကုန်မသွားဘူးလားအေးသူများကိုပေးတော့မယ်ကမ်းတော့မယ်ဆိုရင်မျက်စင်းမလင်းနမူနာကြည့်ထားတဲ့နဲ့နဲ့ပေးလေကုန်တာပဲတဲ့ကြာတော့ဟောကုန်သွားနိုင်တယ်ဆိုပြီးတော့လို့ပြောတယ်နော်ဒါဖြင့်ကိုယ့်ဘက်ကရယူဖို့ကြတော့ဘာကိုနမူနာယူရမှာလို့ဆိုလို့ရှိရင်ချတောင်ဖို့ကိုနမူနာယူရမယ်တဲ့သူပြောပုံကပြေးတတ်တယ်မြင်မှုကြတယ်နော်အလွန်တရာကြီးမားကြတဲ့ချတောင်ဖို့ကြီးတွေရှိတယ်ဒီလောက်ကြီးမားတဲ့ချတောင်ဖို့ကြီးတွေကြီးမားတဲ့ချတောင်ဖို့ကြီးတွေကိုလှုပ်တာချတောင်လေးတွေဘယ်လိုလှုပ်တော့ဆိုတော့မြေခဲတွေလက်ပြီးသုံးလောက်ရှိတဲ့မြေခဲကြီးတွေကြောက်ခဲကြီးလောက်ရှိတဲ့မြေခဲကြီးတွေဒါကြီးတွေမအမပြီးတော့ထက်ထားတာမဟုတ်ဘူးနော်ဟောသူတို့ရဲ့အဆွဲလေးတွေနဲ့မြေမုံလေးတွေကိုညံ့ပြီးတော့နော်တတွေးလေးနဲ့စွတ်ပြီးတော့ပုံညာကနေပြီးတော့အလွန်တရာကြီးမားလာတဲ့တောင်ပေါ်ကြီးဖြစ်ပြီးတော့မလားဘူးလားလာတယ်စီးပွားရှာရင်လည်းပဲအဲ့ဒီလိုရှာတဲ့ကိုရဖို့ဆိုရင်တပြားတစ်ချက်ကနေစပြီးတော့အပေါ်မဲ့မခံနဲ့ရယူတဲ့နော်နောက်တစ်ခုဥပမာကပြားကောင်းတွေကိုလည်းပဲနမူနာယူတဲ့ဘုသိလို့ရှိလို့ကစာရီထဲမှာခတ်ဘူးလားဟိုးရွှေဘုံနယ်ဘက်ကမဟာမြိုင်တော်ကြီးဆိုတာရှိတယ်တဲ့နော်ခုမြန်ရှိသေးတာတော့မသိဘူးမဟာမြိုင်တော်ကြီးဆိုတာရှိတယ်အဲ့ဒီမဟာမြိုင်တော်ကြီးထဲမှာဆိုလို့ရှိရင်နော်ပြားအုံကြီးတွေဟာလေလဲဘိန်းကြီးတွေတော့ကားဘိန်းကြီးတွေတော့ရှိတယ်တဲ့ပြားရည်များညှစ်ချင်းကြီးဆိုလို့ရင်အောက်ကနေပြီးတော့စီပိုင်းနဲ့ခံယူရတယ်ဆိုပြီးတော့ရှေ့တုန်းကဖတ်ဘူးတယ်နော်အဲ့လောက်ကြီးတဲ့ပြားအုံကြီးတွေတရားနာပြီးတတ်ရေးပြားကောင်တွေကဘယ်လိုလုပ်ကြတော့ဆိုတော့သူတို့ရဲ့နှုတ်သီးလေးတွေနဲ့ပန်းပွင့်ပေါင်းများစွာတွေကနေပြီးတော့နော်ဝိုးကြီးလေးတွေစုပ်ပြီးတော့ဘာမှမပြောပါတော့တဲ့အမှုံမွားလေးတွေနော်အဲ့ဒါလေးတွေစုပ်ယူလာပြီးတော့ဒီမှာလာပြီးတော့စုကြတယ်ပုံကြတယ်ပေါင်းကြတယ်စုကြတယ်အဲ့ဒီလိုစုရင်းနဲ့အလွန်တရာကြီးမားလာတဲ့ကြားအုံကြီးတွေဖြစ်ပြီးတော့လာတာနော်အေးစီးပွားရှာမယ်ဆိုလို့ရင်လည်းအဲ့ဒီလိုပြားကောင်တွေကိုသာနမူနာယူပြီးတော့တဲ့မူလသီရိကိုသူ့အဖေအာနန္ဒာတထေကြီးကပေးတဲ့ဩဝါဒမကောင်းဘူးလားကောင်းတာပေါ့နော်အဲ့ဒါအလှူတန်းဆိုရင်လုံးဝမလှူတော့နဲ့နော်ကိုယ့်ဘာဝတ္တနိခံပြီးတော့ရှာတော့တဲ့နော်အကုန်လုံးသာသိထားတော့တဲ့ဒီလိုနော်အဲ့ဒီလိုအဆုံးမဩဝါဒဖြစ်တယ်တဲ့ဒလကိုနှစ်ခါနော်ဒလနှစ်ခါဩဝါဒပေးပြီးတော့သူကိုယ်တိုင်လည်းပဲမစားဘူးသူများလည်းပဲမပေးဘဲနဲ့မလူဘဲနဲ့ထားတော့တရားနာပြီးတိုက်ရင်နောက်ကြတော့ဘာဖြစ်တော့ဆိုရင်ဒီဘဝကကွယ်လွန်ဘဝဆိုတာရပ်နေတာမဟုတ်တာနော်ဒါကြောင့်ဘဝဆိုတာရပ်ပြီးတော့မနေဘူးနော်သွားရမယ့်ဘဝဆိုတာရှိနေသေးတယ်ဒါကြောင့်မို့ဒီဘဝကကြွယ်ဝချမ်းသာတယ်ဂရီ40နောက်ဘဝအားကိုးကြရှိရလားနောက်ဘဝမှာပါလာမှာဟုတ်ကဲ့လားမပါဘူးမေ့မနေကြနဲ့နော်
အဲ့တော့စီးပွားဥစ္စာတွေနောက်ဘဝမှာပါပြီးတော့မလာနိုင်ဘူးဘွဲဒူးကုံဒူးတွေနောက်ဘဝမှာပါပြီးတော့မလာနိုင်ဘူးအမလီဒါရင်းများအားကိုးပြီးတော့မနေနဲ့နော်ဓာဒူးကုံသိန်းနေနောက်ဘဝမှာပါလာနိုင်မလားမပါလာနိုင်ဘူးဒါရင်းများသိပြီးတော့အားကိုးပြီးတော့မနေနဲ့အဲ့ဒါတွေအားကိုးပြီးတော့ကုသိုလ်ကောင်းမှုပြုရမှာမေ့ပြီဆိုလို့ရင်နော်ဘေးလာလာတွေ့မယ်ဒါပြင်ထားပြီးရောဟောအာနန္ဒသတိကြီးဘေးတွေ့ပြီနောက်ဘဝမှာတဲ့ဘယ်ဘဝရောက်ရတော့ဆိုလို့ချင်းအလွန်တရာစည်းရဲမွဲတည်တဲ့ဒွန်းသန္တာအမျိုးသမီးအဲ့ဒီဘဝမှာသွားပြီးတော့ပဋိတန်နေရရှင်းဘဝကအလှူအတန်းကလည်းပဲမရှိခဲ့တော့နောက်ဘဝကျတော့သူပဋိတန်နေတာနဲ့တပြိုင်နက်အဲ့ဒီရွာတရွာလုံးဝစီးပွားရှာလို့မရတော့ဘူးတဲ့တရားနာပြည့်တဲ့မီးဆိုတာကအပူတော့ဟတ်တတ်တာပဲနော်သူလုပ်ခဲ့တဲ့အာကုသို့အဲ့ဒါကြီးသူနဲ့ဆက်သက်တဲ့ပုံကိုယ်ကြီးအပူဟတ်တယ်တရွာလုံးစီးပွားရှာလို့မရရွာမှာလည်းဒုက္ခတွေအမျိုးမျိုးရောက်အဲ့ဒီကြတော့တို့ရွာတော့လူယုံမှာတော့ရောက်နေပြီထင်တယ်ဆိုပြီးတော့တဖြည်းဖြည်းခွဲပြီးတော့ထုတ်လိုက်ကြတာဒါကြားဘူးကြပါလိမ့်မယ်နော်သူတို့မိသားစုတွေကျန်တော့နော်ဒီဝမ်းထဲမှာရှိနေတဲ့ကလေးရဲ့သတ္တိပဲဆိုပြီးတော့ဒီမျိုးသမီးကိုလည်းပဲမျိုးသားဟာကြားရင်ပြောလိုက်အောင်နော်အဲ့ဒီဝေးလာတော့လည်းပဲတရားနာပြတဲ့အလွန်တရာယုံထိုးတာပဲတဲ့မျက်စိနေရာမပါဘူးတဲ့နားနေရာမပါဘူးပါးစပ်နေရာမပါဘူးနှာခေါင်းနေရာမပါဘူးတဲ့နော်ဘဝမှာဒီလိုလည်းပဲဖြစ်တတ်တယ်အရင်ဘဝတုန်းကတထေးကြီးဆိုပြီးတော့ဒူးနှံ့ပြီးတော့နေတာနော်နောက်ဘဝကျလည်းကြတော့ဟောသုတိစိတ်လေးချားကွယ်လိုက်တာနဲ့တပြိုင်နက်ဒီလောက်ကြီးဒုက္ခရောက်သွားတယ်ဒါဘေးတွေ့တာပဲဒါကြောင့်မို့တရားနာပြတတ်တယ်ဒါတွေကသင်္ကန်းစာယူရမှာသူများအကြောင်းပြောနေတာဒီကိုယ့်အတွက်သင်္ကန်းစာယူဖို့ဆိုပြီးတော့ဒီလိုသဘောပေါက်ရမယ်နော်သူများအကြောင်းပြောနေတာဒီဘာလို့ကိုယ့်အတွက်သင်္ကန်းစာယူဖို့တဲ့ဒီမှာဒုက္ခရောက်ပြီးတော့နေတယ်တဲ့နော်စိတ်တန်တရောအယံမစ္စောတဲ့လောကတ္တဝါတွေဆိုတာသုတိစိတ်လေးပဲခြားကွယ်တာသုတိစိတ်လေးခြားကွယ်တာနဲ့တကယ်နဲ့ဟိုဘဝမှာရောက်ရမယ့်ဘဝဒိုင်းကနေဆိုပြီးတော့ရောက်သွားပြီးကြားမှာနားနေတယ်ရဲ့လို့ကိုမရှိတော့ဘူးနော်အဲ့ဒီလိုဖြစ်တယ်အဲ့ဒါကိုပြောတာကုသိုလ်ကောင်းမှုတွေကိုမေ့ပြီးတော့နေတဲ့ပုဂ္ဂိုလ်မျိုးနောက်ဘဝမှာဒုက္ခလာရောက်တယ်ဗမာတံပယတော်ဒိဋ္ဌဝါဗမာတံကုသိုလ်ကောင်းမှုတို့၌မေလျော့တယ်လို့ဆိုတဲ့ဗမာဒသဘောတရားကိုပယတော်ပေးအပ်ပြီးဒိဋ္ဌဝါရှုမြင်ကြည့်၍ဒါနကုသိုလ်ပြုရမှမေ့ပြီးတော့နေတဲ့သီလကုသိုလ်ပြုရမှမေ့ပြီးတော့နေတဲ့ဘာဝနာကုသိုလ်ပွားများရမှမေ့ပြီးတော့နေတဲ့ဆိုလို့ချင်းအဲ့ဒီပုဂ္ဂိုလ်ဟာဒုက္ခလာတွေ့မယ်အဲ့တော့နိဗ္ဗာန်နဲ့လည်းပဲဝေးပြီးတဲ့အခါကျတော့ဇာတိဒုက္ခသရဒုက္ခဗျာတိဒုက္ခမရဏဒုက္ခတွေတွေ့မယ်ထို့မှလည်းပဲဒီတဲ့ဆင်းရဲတဲ့ကာယိကဒုက္ခစေတသိကဒုက္ခတွေတွေ့ရမယ်တဲ့ဒါကြောင့်မို့မိမိရဲ့တဏ္ဍာမှာပမာရသဘောတရားဆက်ရောက်ပြီးတော့နေတယ်ကုသိုလ်ပြုရမှာဝါသနာမပါဘူးမေ့ပြီးတော့နေတယ်ဆိုရင်ဘေးတွေ့နေပြီဆိုပြီးတော့ဒီလိုသိကြသိပြီးတော့အပမတေသကေမတော်အပမတေသကုသိုလ်ကောင်းမှုတို့နဲ့မမေ့မလျောမှုအပမဒသဘောတရားကိုတော့ခေမာတော်ဘေကင်သောအဖြစ်ဒိဋ္ဌဝါရှုမြင်ပြီးပေကုသိုလ်ကောင်းမှုတွေမှာမမေ့မလျော့တဲ့သဘောတရားကိုစားလို့အပမဒါအဲဒီမမေ့မလျော့ဘူးဆိုရင်ဒီပုဂ္ဂိုလ်သိပြီးတော့ဘေးကင်းသွားပြီတဲ့သင်္ကြန်မှာစကားလေးတစ်ခေါက်အပမတော်သဗ္ဗသံပတ္တိနံမူလံအပမဒတရားဆိုရင်သံပတ္တိတရားအားလုံးရဲ့အခြေခံအကျဆုံးသောတရားပဲလောကမှာလူစည်းစိမ်လူချမ်းသာခံစားနေကြတာအပမဒတရားကြောင့်နတ်စည်းစိမ်နတ်ချမ်းသာခံစားနေကြရတာအပမဒတရားကြောင့်ဟောနိဗ္ဗာန်ချမ်းသာရရှိခံစားနေကြတာလည်းပဲပါလေတော့အပမဒတရားကြောင့်အပမဒတရားဒီပြည့်စုံမှုအားလုံးတို့ရဲ့မူရင်းရည်တောင်းရည်တဲ့ဒါစကားတစ်ခုနော်အဲ့ဒါကြောင့်မို့ဘဝမှာတရားနာပြည့်တတ်ပြီးသံပတ္တိအမျိုးမျိုးဘေးကင်းရင်လည်းဆိုရင်ကုသိုလ်ကောင်းမှုမမေ့ရဘူးတဲ့အဲ့လိုမမေ့ပြီးတော့မြတ်စွာဘုရားကဘာလို့ရမှာလို့ဆိုရင်လုပ်ငန်းတွေချပြတာကဘာဝေတကင်ကြီးကံမေကံအာတိဤကံဤငါရှိပါရှိသောမေကံမေတရားကိုပါဝေတပွားများကြပါကုန်လော
ဘာလို့ရမှာတုံးဆိုရင်မဲ့ခင်8ပါးပွားကြတဲ့ပြောကြည့်ပါဘာလို့ရမှာလဲတော့မဲ့ခင်8ပါးပွားကြမဲ့ခင်7ပါးပွားကြဆိုတော့မဲ့ခင်7ပါးပွားများပုံပွားများနည်းကိုတော့ဦးဇင်းတို့ကဒီညမှာမပြောတော့ပါဘူးနော်တရားနာပိဋကများရိတ်တာစကားနေသွားပြီးတော့နာကြမယ်ဆိုလို့ရှိရင်ပွားများပုံနေသိရပါလိမ့်မယ်ဒီညတော့ဗာပြောခြင်းလို့ဆိုလို့ရှိရင်မဲ့ခင်7ပါးပွားများသိနေဘေးကိုကြောက်တဲ့ပုဂ္ဂိုလ်တယောက်အနေနဲ့မဲ့ခင်7ပါးပွားများသိနေဆိုတဲ့အကြောင်းကိုတော့ဘုရင်တော်အလောင်းတော်သူ့မိတာတထေးသားလေးစဉ်းစားပုံစဉ်းစားနည်းကိုအောက်တည်ချခြင်းနဲ့ပေါ့သူ့မိတာတထေးသားလေးကအလွန်များပြားလာတဲ့မိငွေဖမွေဆွေ90မျိုး90ကနေစုဆောင်းခဲ့တဲ့စီးပွားဥစ္စာတွေကြီးပြီးတော့ဘဝတန်တရားကိုအရယူမယ်ဆိုပြီးတော့ယူတယ်အဲ့ဒီမှာစဉ်းစားတဲ့နေရာမှာဘယ်လိုစဉ်းစားရလို့ဆိုရင်ရန်သူတွေဝိုင်းဝိုင်းလေပြီးတော့နေတဲ့ပုဂ္ဂိုလ်တရားတဲ့ရန်သူတွေဝိုင်းခံထားရတဲ့ယောက်ျားတရားထွက်ပြေးဖို့ဆိုပြီးတော့လမ်းလည်းပဲရှိပြီးတော့နေတယ်အနေထားလည်းပဲကောင်းပြီးတော့နေတယ်ဒါပေမဲ့ထွက်ပြီးတော့မပြေးဘူးတဲ့အဲ့ဒီလိုဆိုလို့ချင်းလမ်းရဲ့အပြစ်မဟုတ်ဘူးတဲ့ထွက်မပြေးတဲ့ယောက်ျားရဲ့အပြစ်တဲ့လမ်းရဲ့အပြစ်ဟုတ်ကဲ့လားထွက်မပြေးတဲ့ပုဂ္ဂိုလ်ရဲ့အပြစ်အခြေအနေကောင်းတွေကလည်းရှိပြီးတော့နေတယ်လေလမ်းကလည်းပဲရှိပြီးတော့နေတယ်လေဒါတောင်မှသူကထွက်ပြီးတော့မပြေးဘူးဆိုရင်လမ်းအပြစ်ပြောစရာမဟုတ်တော့ဘူးတဲ့ထွက်မပြေးတဲ့အဲ့ဒီပုဂ္ဂိုလ်ရဲ့အပြစ်ပဲဒီအတိုင်းပဲမိမိတို့တတ္တဝါတွေဟာဆိုလို့ရှိရင်လည်းတရားနာပိဋကရေရန်သူတွေဝိုင်းဝိုင်းလည်နေတယ်ဘာရန်သူတွေတော့ဆိုရင်ကိလေသာရန်သူတွေဘာရန်သူတွေတော့ကိလေသာရန်သူတွေဝိုင်းဝိုင်းလည်ပြီးတော့နေတယ်နောက်ဘာလို့ဆိုလို့ရင်ဘေးဒုက္ခမျိုးမျိုးကိုပေးရတဲ့ဇာတိရန်သူတွေအိုရန်သူတွေနာရန်သူတွေသေရန်သူတွေနော်ဒါရီဟာဆိုလို့ချင်းမိမိတို့ရဲ့တဏ္ဍာမှာဝိုင်းဝိုင်းလည်ပြီးတော့နေတယ်ဒီဘေးဒုက္ခတွေကနေပြီးတော့လွတ်တဲ့ပုဂ္ဂိုလ်တွေရှိရလားမရှိဘူးနော်ဒီရန်သူကလွတ်တဲ့ပုဂ္ဂိုလ်တွေမရှိဘူးအဲဒီတော့ကဒီရန်သူတွေဝိုင်းဝန်းပြီးတော့ညှဉ်းပန်းခံနေရတယ်နှိပ်စက်ခံနေရတယ်ထောင်းထုခံနေရတယ်တရားရန်သူကနေထောင်းထုလိုက်တဲ့ခါကျတော့နော်လူတွေဘာဖြစ်တော့ခါးတွေကုန်းသွားကြနော်သပင်းတွေဖြူသွားရတယ်ပါးတွေနားတွေဆိုပြီးရွဲ့ပဲ့ကုန်ကြတယ်နော်အဲ့တော့ဗျာတိရန်သူကနေပြီးတော့ထောင်းထုလိုက်တဲ့ခါကျတော့ဘယ်လိုလုံးဆိုလို့ရင်မလေးအိယာပေါ်မှာလဲသွားရတယ်နော်မထနိုင်တော့ဘူးမထူနိုင်တော့ဘူးဖြစ်မရဏရန်သူကနေထောင်းထုလိုက်တဲ့ခါကျတော့သေရောနော်အဲ့လိုဖြစ်နော်ရန်သူတွေဝိုင်းပြီးတော့နေတယ်တဲ့အဲ့ဒီရန်သူတွေဝိုင်းနေတာကနေလွတ်ရလွတ်ကြောင်းသွားရသွမ်းကြောင်းသွားဖို့လမ်းကြောင်းရှိတယ်တဲ့သမထလမ်းကြောင်းရဲ့ဝိပဿနာလမ်းကြောင်းရဲ့ဟုတ်လားအဲ့ဒီသမထလမ်းကြောင်းဝိပဿနာလမ်းကြောင်းရှိနေပါရဲ့တန်းနဲ့အဲ့ဒီလမ်းကြောင်းကမပွားခြင်းဘူးဆိုလို့ရှိရင်သမထလမ်းကြောင်းဝိပဿနာလမ်းကြောင်းရဲ့အပြည့်ဟုတ်ကဲ့လားအေးမသွားတဲ့ပုဂ္ဂိုလ်ရဲ့အပြည့်တဲ့နော်နောက်ဥပမာတစ်ခုကလူတယောက်တဲ့မစင်ကျင်ကြီးတွေနဲ့ခန္ဓာကိုယ်တစ်ခုလုံးလူးပေပြီးတော့နေတယ်ဒီမစင်ကျင်ကြီးတွေကိုဆေးဖို့ကြောဖို့ဆိုပြီးတဲ့အနီးနားမှာအလွန်တရာအေးမြတဲ့ရေတွေနဲ့ပြည့်ပြီးတော့နေတဲ့ရေကန်ကြီးလည်းရှိပြီးတော့နေတယ်သို့တော်လည်းပဲဒီပုဂ္ဂိုလ်ကအဲ့ဒီရေကန်သွားပြီးတော့မစင်ကျင်ကြီးတွေကိုမဆေးဘူးတဲ့နော်အဲ့ဒီလိုဆိုလို့ရှိရင်ရေကန်ရဲ့အပြည့်ဟုတ်ကဲ့လားရေကန်ကသူ့ဘောက်သူတောင်းကြည့်တယ်မဆေးတဲ့ပုဂ္ဂိုလ်ရဲ့အပြည့်မိမိတို့ဟာဆိုလို့ရှိရင်လည်းပဲဘဝတန်တရားမှာဆိုလို့ရှိရင်ကိလေသာပင်လို့ခေါ်ရတဲ့ကိလေသာမသိငြိကြီးတွေလူပေးပြီးတော့နေတဲ့တဘဝတွေမဟုတ်ဘူးနော်ဘဝပြီးဘဝတဘဝပြီးတဘဝဘာလို့ဆိုရင်ဘဝတိုင်းဇက်တိုက်ညစ်ပေနေတာပေါ့ထပ်ပြီးတော့ညစ်ပေနေတာပေါ့ထပ်ပြီးတော့ညစ်ပေနော်ဘုရင်တို့တရားနာပြည့်တတ်တဲ့ဥပမာအပြင်ပြောရမယ်ဆိုရင်မတန်ရှင်းတဲ့လမ်းဘေးကနေပြီးတော့တစ်ဖက်ဆိုင်တစ်ခုပေါ့နော်သပွဲတုတ်တော်လည်းပဲဒီလက်ဘာလို့သပွဲတုတ်တော်လည်းပဲဒီလက်တုတ်ပွားနဲ့ပဲတုတ်နော်ထိုင်ကုန်တုတ်တော်လည်းပဲဒီလက်တုတ်ပွားနဲ့တုတ်ပကံတုတ်တော်လည်းပဲဒီလက်တုတ်ပွားနဲ့တုတ်ညစ်ပတ်ပြီးတော့နေတာပဲနော်ဒါတရားများမှာဆိုလို့ရှိရင်ကိုယ့်လက်တောင်မှနော်စီလူးလို့မလက်တုတ်ပွားခံရမှာတောင်မှတဏှာလေးနော်အဲ့လိုခုတော့နည်းနည်းတော်ပါသေးတစ်ရှူတွေပါပြီးပေါ်လာလို့နော်
Ari lo nyipata watata biro nyipata watata biro nyipat no. Lani zo de ho maka bu bawa ma nyipat biro nira de mimi lo ya tanama le be kileta ani ji de no. Kileta masin ni nyipat biro nira. အဲ့ဒါအကြီးကိုတန်ရှင်းအောင်ဖို့ဖို့လျှော်ဖို့ဆိုတာကဝိပဿနာရည်စင်ရှိတယ်မဲ့ရည်စင်ရှိတယ်တော့တော်လည်းပဲအဲ့ဒီရည်စင်တွေကိုအသုံးမပြုဘူးဆိုလို့ရှိရင်ဝိပဿနာရည်စင်မဲ့ရည်စင်ရဲ့အပြစ်ဟုတ်ကလားမဟုတ်ဘူးမသေးမကြောတဲ့အာမထုတ်တဲ့ပုဂ္ဂိုလ်ရဲ့အပြစ်တဲ့သူမိတာတထေတာလေးစဉ်းစားတော့ထွက်တော့မလို့သူစဉ်းစားနောက်တစ်ခုကတော့ဥပမာကဘယ်လိုလဲဆိုရင်ယောဂဆွဲပြီးတော့နေတဲ့ပုဂ္ဂိုလ်တရားဒီယောဂကိုကုသပေးနိုင်တယ်ပျောက်အောင်ကုသပေးနိုင်တယ်ဆရာကောင်းသမားကောင်းလည်းရှိတယ်ယုံမတန်ရမရှိဘူးဒီယောဂကိုပျောက်စေနိုင်တဲ့စေဝါဓာတ်စာလည်းပဲရှိတယ်ယုံမတန်ရမရှိဘူးဒါပေမဲ့ဒီဆရာသမားတန်ရှင်းကားပြီးတော့ဒီစေဝါဓာတ်စာကိုမစားဘူးတဲ့ဆရာသမားရဲ့အပြစ်ဟုတ်ကဲ့လားမဟုတ်ဘူးဆေးရဲ့အပြစ်ဟုတ်ကဲ့လားမဟုတ်ဘူးဘယ်သူရဲ့အဖြစ်တော့မသားတဲ့ပုဂ္ဂိုလ်ရဲ့အဖြစ်မကုတဲ့ပုဂ္ဂိုလ်ရဲ့အဖြစ်ပါပဲတဲ့ဒီအတိုင်းပဲမိမိတို့ဟာဆိုလို့ရင်ဘဝတန်တရားကတဲ့ကိလေသာယောဂတွေဆွဲလာဘာတွေဆွဲလာတော့ကိလေသာယောဂတွေထပ်ထပ်ဆွဲလာတယ်ဆရာနာပြည့်တိုက်နော်ဥပမာဆိုကြပါစို့နူနာယောဂဆွဲတဲ့ပုဂ္ဂိုလ်တရားနော်နူနာယောဂကိုက်လာပြီဆိုရင်တွင်းတွေကပိုးတွေကနူနာယောဂပိုးတွေကကိုက်ပြီဆိုရင်တက်တာအကြောင်းဘာလို့ရတော့မီးဖို့သွားပြီးတော့မီးกินရနော်မီးกินလိုက်တော့နည်းနည်းလေးတက်တာလိုလေးဖြည့်ပြီးတော့နေတယ်နော်ဟောမိမိတို့တတ္တဝါတွေလည်းပဲတဲ့ကိလေသာရဲ့သွမ်းအားနဲ့နော်ရူပါယုံလှလာလေးကြည့်ရင်သွားပြီးတော့ကြည်လိုက်ကြနော်အဲ့ဒါမီးกินနေတာပဲတဲ့နူနာယောဂမီးกินနေတာနော်အဲ့တော့ကာဝဲတွေဘောလုံးပွဲတွေသွားပြီးတဲ့ခါကျတော့ကြည်နေတာဒါအနာမီးกินနေတာဆိုပြီးတော့သဘောပေါက်ရမယ်နော်အဲ့တော့ဘာလို့ဆိုရင်အာယုံကခံစားလိုက်တဲ့ခါကျတော့ခံစားပြီးကစားတော့တော်ပြီနောက်ပြန်ပြီးတော့လှည့်ပြီးတော့မကြည့်ကျင်တော့နောက်ပိုင်းကျတော့ပြန်ပြီးတော့ပိုးကပြန်ထလာတာပဲနော်အဲ့တော့လူနာယောဂလည်းပဲဒီအတိုင်းပဲမီးกินလိုက်တဲ့ခါကျတော့ခဏပန်းလေးတော့တက်တာသွားတာနောက်ပြန်ပြီးတော့ဆုတ်သွားတော်ကြာတဲ့ခါတော့ပိုးကပြန်ထလာထပ်ပြီးတော့กินရတာအာယုံ၅ပါးကာမဂုဏ်တရားတွေကိုကိလေသာတွေနဲ့ခံစားပြီးတော့နေကြတာအဲ့ဒါမီးกินတာပဲခံစားပြီးကတော့တော်ပြီဝါသွားပြီဤသွားပြီနောက်ပြန်ပြီးတော့လက်မကြည့်တော့ဘူးဒီလိုအောင်မရဟောနောက်ကြတော့လည်းမဟုတ်ဘူးနော်ပြန်ပြီးတော့ခံစားခြင်းလေးပါပဲအဲ့ဒါနူနာယောဂဆွဲနေကြတာတဲ့ကိလေသာနူနာယောဂဆွဲနေကြနော်အဲ့ဒီတော့ကတရားနာပြီးတိုက်ရေးမိမိတို့ရဲ့တဏ္ဍာမှာဆွဲကပ်ပြီးတော့နေတဲ့ကိလေသာယောဂတွေကိုပြောင်းအောင်ကုသပေးနိုင်တဲ့မြတ်စွာဘုရားတနည်းအားဖြင့်တရားပြတဲ့ပုဂ္ဂိုလ်ဒီဟူသောဆရာကောင်းလည်းပဲရှိနေတယ်သမားတော်လည်းပဲရှိနေတယ်နော်။အဲ့ဒီဆရာသမားကနေပြီးတော့ပေးမယ်ဝိပဿနာစေကောင်းဝါကောင်းလည်းပဲရှိပြီးတော့နေတယ်သို့တော်လည်းပဲမကုဘူးတဲ့အဲ့ဒီဝိပဿနာစေတွေမက်စေတွေကိုမသားဘူးဆိုလို့ရှိရင်ဘာတော့စေဝါရဲ့အပြစ်မဟုတ်တော့ဘူးမသားတဲ့ပုဂ္ဂိုလ်ရဲ့အပြစ်တဲ့ဟုတ်တယ်မလားလိုက်ပြီးတော့ဆိုကြည့်လိုက်ကြယံသူဝိုင်းတာဘိုးယောက်ျားကရေသွားဖို့ရာနံပေါသာလည်းရေမထွဲနံတွဲမဟုတ်လေမစင်လူတည်းအေးကြည်လင်းသည်ရေစင်ရှိလျက်မသေးရဲ့
ဒီလိုစေဝါမျိုးဝိပဿနာစေဝါမျိုးကိုပေးတယ်ကန်းတယ်ဆိုတာလေသာသနာနဲ့ကြုံတွေ့တဲ့အခါမျိုးမှာမှရှိနိုင်တယ်အဲဒီလိုအခါမျိုးမှာမှဒီဝိပဿနာစေမျိုးဝါမျိုးကိုမစားဘူးဆိုလို့ရှိရင်တရားနာပြီးတဲ့စိတ်ကူးလေးနဲ့နော်ဖယားမပွင့်တဲ့အခါကိုစဉ်းစားပြီးတော့ကြည်ဒီစေပေးနိုင်တဲ့ပုဂ္ဂိုလ်ရှိမလားဒီလိုစေမျိုးလည်းပဲလောကမှာရှိမလားမရှိဘူးဒါကြောင့်မို့ကြုံတုံးကြိုက်တုံးဒီလိုဆေးမျိုးကိုစားသိနေပေါ့နော်ဗမ္မာတံဘယတော်ဒိဋ္ဌဝါအပမတင်္စခေမတုံဘာဝေတကိဉ္ဂိကံမေကံဧတာဗုဒ္ဓနုတာရဏီပမာဒံကုသိုလ်ကောင်းမှုတို့၌မေလျော့တယ်လို့ဆိုတဲ့ပမာဒသဘောတရားကိုဘယတော်ဘေးအပင်ဒိဋ္ဌဝါရှုမြင်ပြီးပေအပမတင်္စကုသိုလ်ကောင်းမှုတို့နဲ့မမေ့မလျော့မှုသဘောတရားကိုတော့ခေမာတော်ပေးကင်းသောအပင်ဒိဋ္ဌဝါရှုမြင်ပြီးပေအထင်ကြီးကံငါးရှိပါးနှင့်ပြည့်စုံသောမေကံမေတရားကိုပါဝိတပွားများကြပါကုန်သောဧတာဣတိကဗုဒ္ဓနုတသတိကိငါဝါလူသေသူမကပွင့်ကုန်ကြလားတရားအစုစုတို့ဤအဆုံးအမဖြစ်ပါပေတော့တည်းဒါနကုသိုလ်မပြုသီလကုသိုလ်မစောင့်တည်ဘာဝနာကမ္မထမစည်းဖြန်းဆိုရင်ဒီပုဂ္ဂိုလ်ဟာဘဝသံတရားထဲမှာအိုဆင်းရဲနာဆင်းရဲသေဆင်းရဲအပယ်ဆင်းရဲတွေနဲ့တဝဲလေလေနဲ့ဒုက္ခလှလှကြီးဘေးလှလှကြီးတွေ့မှာတဲ့ဒါကြောင့်မို့မိမိတို့ဘာလုပ်ရမှာလဲမဲခင်ရှိပါပွားကြတဲ့ဒါတတိယအဆုံးအမမှတ်မိကြပြီလားယဗုဒ္ဓတို့အဆုံးအမဘယ်နှမျိုးလဲတော့အစကနေပြန်ပြီးတော့ကြီးညိုကြည့်ရအောင်ဒါပြီးကြတော့နော်ကောတိတံဘယတော်ဒိဋ္ဌဝါဝီရိယံသာပိခေမတော်
အာရဒဝိရိယဟောတာဧသာဗုဒ္ဓ ानु သာရဏီကောတိတံပြင်းရည်ညီငွေမှုကိုဘယတော်ဘေးအပြင်ဒိဋ္ဌဝါရှုမြင်ပြီး၍ဝိရိယသာပိဝိရိယတော်မူကိုတော်ခေမတော်ဘေးကင်းသောအပြင်ဒိဋ္ဌဝါရှုမြင်ပြီး၍အာရဒဝိရိယတော်အသောဝိရိယရှိကြကုန်သည်ဟောတာဖြစ်ကြပါကုန်လောဧသာဣတိကဗုဒ္ဓ ानु သာရဏီကင်္ဂဝါလူတေသုမကပွင့်ကုန်ကြသာဖယားအဆုစုတို့ဤအဆုံးအမှာဖြစ်ပါပေတော့တည်းမိမိတို့ရဲ့တဏ္ဍာမှာအပြင်းတရားဝင်လာရင်ဘာတွေ့နေပြီတော့ဝိရိယတရားများဝင်လာပြီဆိုရင်တော့ဘာလဲတော့အဲဒီလိုသိပြီးတော့မိမိတို့လုံးရမှာကဘာလဲတော့ကြိုးစားရမှာဘာလို့ရမှာတော့နောက်ဒုတိယဝိဝါဒံပယတောဒိဋ္ဌဝါအာဝိဝါဒင်သခေမတောသမဂ္ဂသက္ကိလာဟောတာဧသာဗုဒ္ဓ ानु သာရဏီဝိဝါဒံတယောက်နဲ့တယောက်ကရန်ရင်ကုန်ပြုမှုကိုဘယတော်ဘေးအပြင်ဒိဋ္ဌဝါရှုမြင်ပြီး၍အာဝိဝါဒင်သံတယောက်နဲ့တယောက်ကရန်ရင်ကုန်မှုမပြုခြင်းကိုတော့ခေမတော်ဘေးကင်းသောအပြင်ဒိဋ္ဌဝါရှုမြင်ပြီး၍သမဂ္ဂတယောက်နဲ့တယောက်ညီညွတ်ကြကုန်သည်သခိလာကျော်မောပြည့်ဖြစ်သောစကားရှိကြကုန်သည်ဟောတာဖြစ်ကြပါကုန်လောဧသာဣတိကဗုဒ္ဓ ानु သာရဏီကင်္ဂဝါလူတေသူမကပွင့်ကုန်ကြသာဘုရားအဆုစုတို့ဤအဆုံးအမှာဖြစ်ပါပေတော့တည်းတယောက်နဲ့တယောက်ခိုင်းရန်ရင်းကုန်မှုတွေပြုပြီးတော့နေကြပြီဆိုရင်တို့ဘာဖြစ်နေပြီလဲတော့ခိုင်းရန်ရင်းကုန်မှုမပြုကြရဘူးညီညီညွတ်ညွတ်ပြေးပြီးတော့နေပြီဆိုရင်တို့ဘာလဲတော့ဘေးကင်းသွားပြီတဲ့အဲဒီလိုသိပြီးတော့ဒုလုံးရမှာကညီညီညွတ်ညွတ်နေရမယ်စကားပြောရင်လည်းချိုးချိုးသားသားပြောရမယ်ကြားရတဲ့ပုံကများမှာဆိုရင်နဝင်းကိုချိုးလို့ဆိုပြီးတော့နော်ကြားရည်လောင်းတဲ့သူတို့ဖြစ်အောင်ပြောရမယ်ဒါဒုတိယအဆုံးအမနောက်ဆုံးကသမ္မာတံပယတောဒိဋ္ဌဝါအပမဒင်္စခေမတောသာဝိတကင်ကြီးကံမေကံဧသာဗုဒ္ဓ ानु သာရဏီသမ္မာတံကုသိုလ်ကောင်းမှုတို့၌မေလျော်မှုပမာဒသဘောတရားကိုဘုရားတော်ဘုရားဖြင့်ဒိဋ္ဌဝါရှုမြင်ပြီး၍အပမဒင်္စကုသိုလ်ကောင်းမှုတို့၌မမေ့မလျော်မှုအပမာဒတရားကိုတော့ခေမတော်ပေးကင်သောအပြင်ဒိဋ္ဌဝါရှုမြင်ပြီး၍အာတိဉ္ကံယင်္ဂจิตပါရှိသောမက္ကမတရားဟုပါဝေတာပွားများကြပါကုန်သောဧသာဣတိကဗုဒ္ဓ ानु သာရဏီကင်္ဂဝါလူတေသူမကပွင့်ကုန်ကြသာဘုရားအဆုစုတို့ဤအဆုံးအမဖြစ်ပါပေတော့တည်းကုသိုလ်တရားတွေမှာမေ့ပြီးတော့နေတယ်ဆိုရင်တို့ဘာဖြစ်ပြီးလဲတော့ကုသိုလ်ကောင်းမှုတွေမှာမမေ့မလျော့ပြုစုတယ်ဆိုရင်တို့ဘာလဲတော့အဲဒီလိုသိပြီးတော့တို့လောက်ရမှာကမဲခင်၈ပါးပွားရမယ်တဲ့အဆုံးမှာဘယ်နှမျိုးတော့အဲဒီတော့တရားနာပိဋကတ်တွေကဘေးတွေ့ခြင်းသလားဘေးကင်းခြင်းသလားဘေးကင်းခြင်းနဲ့ဆိုရင်တော့လိုက်နာဖို့တော့လိုအပ်တယ်နော်ဘေးသာကင်းခြင်းနဲ့မလိုက်နာဘူးဆိုရင်တော့ရပါမလားအဲကြောင့်မို့လိုက်နာနိုင်ကြပါစေပေါ့ဓမ္မောတတံဘိဒဝါဣဇာဝိတံတပံဓမ္မောဟတံအာသရမရံတိတိဘာဝောနိဗ္ဗာနံယံဒုတာတောဧသာ1392ခုယတုတာယတဘူတွေလာဇံ9ရက်နေ့ညာချမ်းရောက်လာမင်္ဂလာကာလသမယ၌ဓမ္မောတတံလောဘဒေါသမောဟစိတ်တောက်ကင်းပြောက်ကြည်မြတ်ဗုဒ္ဓတို့အဆုံးအမ3မျိုးလို့ဆိုတဲ့တရားရည်သေးကုန်ဘိဒဝဝန္တာရှင်ပြတောက်ကြရနာရရကုန်သောကြောင့်ဝိတန္တဗံပူဇာညင်နောက်ကိလေသာစိတ်အတာဝရမြသည်သမဝတံမောဟတုပိဉ္စဘတ်တွင်ရေမတင်တဲ့ကဲ့သို့ပြင်စင်တွင်ပြောက်ပေမရအောင်ပဲပြောအပ်ပါစေတည်း
阿达拉玛兰我进来观那进来跟来进来寻他喽，弟弟把我给你打呼啊不干的你呀是不被他喽，你把南你把路口一秒多多，打的我这呀去跟谁讲为伢多少天别干伢都的，人都把的米心心面前面约。မလင်းပုံသေးတိုင်းရောက်တော်မူနိုင်ကြပါစေကုန်သတည်းသီလကိုသမာဓိကိုပညာကိုတို့နှင့်ပြည့်စုံတော်မူပါသောဆရာတော်ရှင်သခင်ဗျာဒီနေ့ညကျင်းပတော်ရဏလူငယ်မြတ်ဗုဒ္ဓဒေသနာတော်ပြန်ပွားရေးဖွဲ့၏ဒီသမဏေညတွင်တရားတော်များရှိမြင့်ပေးသနာတော်မူပါသောဆရာတော်ရှင်သည်များအားဒီနေ့ညတရားဝဲကြောက်တော်မူလာကြကုန်၏ဓမ္မမိတ်ဆွေသူတော်ရှင်များ၏ပေါင်းစု၍လူတန်းအပ်သောဓမ္မဘူဇာဝတ္ထုငွေ3 သိန်းကျပ်အားလူတန်းတွင်ပြုတော်မူပါရန်တရားပြုတော်ယူသေးစွာခြေတော်ဥခိုက်လျှောက်ထားအပ်ပါသည်ရှင်သူမြတ်ဗျာရဏလူငယ်မြတ်ဗုဒ္ဓဒေသနာတော်ပြန်ပွားရေးဖွဲ့နာယကဥငယ်လေးမှဆရာတော်ဤကတ္တိယကာရကအဖြစ်ဆောင်ရွက်ပေးပါရန်နှင့်တရားဝဲကြောက်တော်မူလာရအောင်သောဓမ္မမိတ်ဆွေသူတော်စင်များ၏ပေါင်းစု၍လူတန်းအပ်သောဓမ္မဘူဇာဝတ္ထုငွေများအားဒေးကျော်တော်ဓမ္မပါရမီဖွဲ့မှအကျိုးတော်ဆောင်ကိုတက်နိုင်မှကြွရောက်လူတန်းပေးပါရန်လေးစားစွာဖိတ်ကြားပါခင်ဗျာလူတန်းမှုအားဝမ်းမြောက်ဝမ်းသာပါရုလူမောဒနာခေါ်ဆိုတော်မူကြပါခင်ဗျာသာဓုသာဓုသာဓုသီလကိုသမာဓိကိုပညာကိုတို့နှင့်ပြည့်စုံတော်မူပါသောဆရာတော်ရှင်သူမြတ်ဗျာဒီနေ့ညတရားဝဲကုသိုလ်ရှင်များမှလူတန်းအပ်သောဓမ္မဘူဇာလူတော်5 သိန်းကျပ်ပြီးကြကြောရောက်၍လူတန်းကြသောအမှုရှင်များ၏လူတန်းမှုဓမ္မဘူဇာလူတော်6 သိန်းကျပ်တရားဝဲကြောတော်မူလာကြသောဓမ္မမိတ်ဆွေသူတော်လေးများမှပေါင်းစု၍လူတန်းအပ်သောဓမ္မဘူဇာလူတော်3 သိန်းကျပ်စုစုပေါင်းဓမ္မဘူဇာလူတော်14 သိန်းကျပ်လူတန်းမှုအားကုသိုလ်ရှင်များနှင့်တရားဝဲကြောတော်မူလာကြသောဓမ္မမိတ်ဆွေသူတော်လေးများမှဝမ်းမြောက်ဝမ်းသာအမျှဝေရေလက်ချရန်အတွက်ဆရာတော်ရှင်သူမြတ်မှရေလက်ချတရားချီးမြှင့်ပေးသနာတော်မူပါရန်ဘုရားကြီးတော်ရုပ်သေးစွာခြေတော်ဥခိုက်လျှောက်ထားအပ်ပါသည်ရှင်သူမြတ်ဗျာအာလုံလိုက်ဆိုလိုက်ကြဣတံသောပုံညာဣတံသောပုံညာသန္နတာဣတံနတာသယောသယောဟောတုဟောတုသရှင်ဖယားတပိတော်ဒီတော်မှာတို့ဤရဏလူငယ်ယဗုဒ္ဓဒေသနာတော်ဝါယေအဖွဲဒီနှစ်ပြေအတိတ်အမှန်ဖြစ်ဖြစ်သိရင်မတော်ဓမ္မသဘင်ကိုကြောင်းပြု၍လူတန်းရသောဒါနကုသိုလ်ဟောတိယသောသီလကုသိုလ်ဝါမြာယသောဘာဝနာကုသိုလ်တရားဓမ္မနာကြားရသောဓမ္မသဝနာကုသိုလ်တရားဝေကြီးဖြစ်ပြောင်းအောင်မြင်အောင်ဆောင်ရွက်ရသောဝိယဝိသကုသိုလ်သောတောပေါင်းစုရကောင်းမှုသည်နိဗ္ဗာန်ရောက်ကြောင်းကောင်းသောသောကပံပါစီသာဒီမံဘုံညပတ်တိသဗ္ဗသတ္တနာသာစီမာဒီကောင်းမှုသည်ဘုဘာကကို31ဘောဒီကုံသောသုံးများစွာဝမန္တမြ
သက်ရှိကြမှာစိတ်ချမ်းသာလို့လိုရာဆန္ဒပြေဝကြပါစေ